بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على سيد المرسلين وعلى آله وأصحابه أجمعين وعلى كل من تبعهم بإحسان إلى يوم الدين. أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. ولقد كرمنا بني آدم وحملناهم في البر والبحر ورزقناهم من الطيبات وفضلناهم على كثير ممن خلقنا تفضيلا. صدق الله العظيم. اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد. اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد. ليزا أبادو إسلام تارناوي إنوميا كميا منيغا جنوريه دوديا خليفة جي أمير المؤمنين حضرت عمر بن خطاب رضي الله تعالى انتكين بيت المقدس کو تين پايدة أخاما ချုပ်ဆူခဲ့တဲ့ပေးအပ်ခဲ့တဲ့လူငင်းချမ်းနာခွင့်စာချုပ်နဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြခဲ့တယ်။တကယ်တော့ဒီစာချုပ်ထဲမှာသူတို့ကိုဟဇရတ်ဥမာရဒီအလ္လာဟူတာလာန်တခင်ဟာသူတို့ရဲ့အသက်အိုးအီစီးစိမ်ဘာသာတာသနာနဲ့ပတ်သက်ပြီးတော့ဖြေးဝါတဲ့အာမခံချက်တွေလူငင်းချမ်းနာခွင့်တွေပေးခဲ့သလိုမျိုးပဲ။နောက်ထပ်စာအုပ်ရဲ့အောက်ခြေမှာဒီစာချုပ်ရဲ့အောက်မှာသူတို့ရဲ့ ပြည်ရင်းမှာဖြစ်နေတဲ့ပြဿနာတွေ။အစ္စလာမ်တာနာဝင်တွေဝင်ရောက်ခြင်းမရှိခင်အရင်ကတည်းကဒီခရိယန်တွေနဲ့ယဟူဒီတွေကြားမှာရှိနေတဲ့ပြဿနာတွေ။ထို့နည်း၎င်းမဲ့ခရိယန်ထဲမှာလည်းပဲနေမြေကန်ဘိုက်တုလ်မုကဒ္ဒစ်ကနေမြေကန်ခရိယန်တွေနဲ့ဟိုးယောမကလာတဲ့ခရိယန်တွေသူတို့ရဲ့ဒီအကွယ်အလွယ်တွေလည်းပြဿနာတွေရှိခဲ့တယ်။အဲ့ဒီစာချုပ်ထဲမှာအဇရတ်ဥမာရဒီအလ္လာဟူတာလာန်တခ
ရှင်ပေးခဲ့တယ်။ဒီကဏ္ဍကိုတော့ကျွန်တော်တင်ပြခဲ့ခြင်းမရှိပါဘူး။ကျွန်တော်တင်ပြဖို့လည်းမရှိပါဘူး။ကျွန်တော်အဓိကတင်ပြချင်တာကတော့အဇတ်ဥမာရဒီအလာဟူတာလန်တခင်ဘိုက်တူလ်မုကဒ္ဒစ်ကိုတင်ပိုက်လိုက်တယ်ဆိုတာဟာဒါဟီဂျရီ9ရာစုနှစ်ဖြစ်တယ်။တမန်တော်မြတ်ကြီးဆလ္လာလာအလိဝဆလမ်ပွင့်ပေါ်ခဲ့တဲ့ကာလတမန်တော်မြတ်ဆလ္လာလာအလိဝဆလမ်ကွယ်လွန်ပြီးတဲ့နောက်ပိုင်းခလဖိုင်ရာရှိဒင်းအစ္စလာမ်ခလီဖာကြီးရဲ့ကာလဟီဂျရီ6ရာစု9ရာစုဆိုတဲ့ကာလဟာကဘာမှာတိုင်းပြည်အသီးသီးမှာညပြလာတဲ့မတူကွဲပြားတဲ့ဘာသာတရားတွေကိုလက်ခံပြီးတော့အေးချမ်းစွာပြည့်ဝတဲ့အခွင့်အရေးတွေကိုပေးပြီးတော့မှနေထိုင်တဲ့အလေအထတွေကွယ်ပြောင်းနေပြီဖြစ်တယ်စိတ်သုံးနေပြီဖြစ်တယ်အဲ့ဒီအလေအထတွေကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဝဆလမ်ဟာမက္ကာမှာပရမအူဆုံးအသက်ပြန်သွင်းမှုကြိုးစားခဲ့တယ်လကုမ်ဒီနုကုမ်ဝလီယဒီနမင်းတို့အတွက်မင်းတို့ရဲ့သာသနာအတီးဖြစ်မယ်ငါတို့အတွက်ငါတို့ရဲ့သာသနာအတီးဖြစ်မယ်ကိုဘာသာသာသနာပေါ်မှာပြည်ပြည်ဝဝလိုက်နာခြင်းသုံးရင်းနဲ့ငါတို့ငြိမ်းချမ်းစွာနေကြရအောင်ဆိုတဲ့မူတစ်ခုကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဝဆလမ်မက္ကာမှာချပေးခဲ့တယ်ဒါဟာကဘာတစ်ခုလုံးအတွက်ငြိမ်းချမ်းစွာမတူကွဲပြားတဲ့သူတွေငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ခြင်းဆိုရက်ဒါပထမဦးဆုံးအခြေခံအုံမြင်မှုပဲဖြစ်တယ်။အဲဒီကနေမှမက္ကာမှာ73နှစ်နေပြီးတော့မဒီနာကိုဟိဂျရတ်လုပ်ပြီးတဲ့နောက်ပိုင်းမှာတမန်တော်မြတ်ကြီးဆလ္လာလဟူအလัยဟီဝဆလမ်မဒီနာမှာယေဟူဒီဆိုတဲ့အုပ်စုတစ်ဖက်မှာမူရှရစ်ဆိုတဲ့အုပ်စုဒီအုပ်စုနှစ်စုနဲ့ပေါင်းပြီးတော့မှအလုံးပေါင်း3စုတမန်တော်အတူတကွနေထိုင်ခဲ့ရတယ်။အဲဒီအချိန်မှလည်းပဲတမန်တော်မြတ်ကြီးဆလ္လာလဟူအလัยဟီဝဆလမ်ဟာမီသာကုလ်မဒီနာလို့ခေါ်တဲ့မဒီနာနဲ့ပတ်သက်တဲ့ငြိမ်းချမ်းရေးစာချုပ်ကိုချုပ်ဆိုခဲ့တယ်။အဲဒီစာချုပ်မှာလည်းပဲမတူကွဲပြားတဲ့လူတွေငြိမ်းချမ်းစွာအတူနေထိုင်ကြရအောင်ဆိုတဲ့အချက်ကိုပဲပေါ်လွင်ထင်ရှားအောင်ဖော်ဆောင်ခဲ့ပါတယ်။မက္ကာမှာအစ္စလာမ်တာရနာဝီနေဟာလူနည်းစုဖြစ်ခဲ့တယ်။မဒီနာရွှေမြို့တော်ကိုရောက်ပြီးတဲ့နောက်ပိုင်းမှာအစ္စလာမ်တာရနာဝီများဟာလူများစုဖြစ်သွားပါတယ်။ဒါ့ပေမဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ဟာလူနည်းစုဖြစ်နေခြင်းကာလမှာလည်းပဲမတူကွဲပြားတဲ့လူတွေနဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးဆိုတဲ့မူကို
let we chain tongue gazalu. Madina shimuro guchuamian yoshi biro. Do a miazu pietuare a chain malebe. Danians are two shant when it hangs with a mugo. Tamanamieti salala levislam, lelu kejim, mashibabu. Tamanamieti salala levislam piagere. D lansing boma be. Qualify rashidin is shawlangere. General Islam tarana winni kisasama shawlangeba. Aridema ten sha chochare gongong nidema. Amirul Muminin, Azrat Umar bin Khattab, radiallahu talan takeha, take ten saying when a gown of the Bab Shepare, the Manamiati Salalali was Lamia Mugu Achekam Yrobe, Amirul Muminin, Azrat Umar bin Khattab, radiallahu talan takeha, Baitul Mukaddas Kutaine, Taimiro Baitul Mukaddas ye, Mudu Mudari, Arima Nitaine, Bada Bondunga Durego, Lunin Chana Gwen, Chajo Pe at Ekama, Ari Dudari to Adika Achat Tonja Kuzan Pibiro Amaganja Pigeba. Namatikaro Turie Atazi Wim Piede. Namanikaro Turie O in Seizing Piede. Namatongaro Turie Bada Tatana Piede. Ari Sajo Tema Hazrat Umarha. Diago Bobo Lenwe Tenten Shashadigo Bibiroma. Menue Atene Pata Birole. Menue O in Seizing a Pata Birole. Menue Bada Tarnane Pata Birolebe. A piewa tawin yude, loma longjong sechamu shiziyame, ti bano sheta loma mashizia busre, amagan jeku, Azrat Umar di Allahu talent a kea pigeba. A two de pie loosuraha, koe a tete, koe pinsine osap ye seete, koe bada tadanagu, bobiro komene, bobiro nitade, bobiro swellane, deepen your Hazrat Umar di Allahu talent a kea, Adi sajo tema. Ibada tarnane pata biro, Zagalonegu, chocho biroma, Hazat Umarha, Kaimare garidi pigere, La yukarahuna ala dinihim, Tore dine pata biro, Loma lomago, Atain armasura, Mashizia busre, Amaga jagu pige, Liza pado, Islam tarna wimyakamia, Igani tiaraha, Lubawama, Lupezima, Shintan loshani de, Lutiautwe, Achegan chare, Luquinye, Tony lagome, Nangan Takuma meet any tiny day. Nangan da the outwit. A cheg and chare, Nangan da a queen yesura. The echet tonja bab. Namaticaro to ye a tet. Namanicaro to ye o in seizing. Namatongaro to ye bada tadanaba. Janet a queen yeri aloha. The taku di tongu rega takumo takune. Mapimini labido chase anybody. Eri twaja. Dagu tongo mi pioame swing. Islam ha. Mimi lao nge damash. Mimi a lao mashire. Tindu P. Darigu, Lu Quinye, a Piwa Pigere Tatana Takuba Islam ha, Lu Miazu Pieti Piepazi, Lu Nedu Shini di Piepazi, Mimine Twenire Dudegu, Nanganda Quinye, a Piwa Pigere Tatana Takuba, Azrat Umar di Allahu Talan Takeha, Tapama Tatanan di Islam ye la Aumashire, Islam Empire la Aumashire, a Quantane, Bada Mature Dudegu, Tapama Nanganda Quinye, a Piwa Pibidoma. Now the Pama Anna Baini Twe a ye a cheese on a ching and boot a hugu Hazrat Umar Chama Pigere Manega Adi Mugu Biobiro Bechano Sidin Chano Asunta Kera Adi Mugaro Azat Umar Adi Allahu Talanta Kemene La to Azibun Nas O Anna Bainu O Tawin Shide a Chi Keru Daimi O Tone De Melo Nide Du Baunu La to Azibun Nas Meno Ludego Dokama Bebane Fa inna Ladina Yu Azibun Nasa Fit Dunia Menu akei lokama, Ludego doka peme swing. You adzibuhumullahu yaumel kiyama. Kiyamat nema la shemiateke. Menu gupia miro doka pima. Aro Islam ha, atazziwe, oe seize, bada tadanago. Tapama, a piewa amakam miroma. Lu queen ye, nanganda queen ye, a piewa pedalu mube. Di ludego ochonide ana baini nepata biro. Islam ha, a chegan chare. Mutakugu chama pidare, Eri Mugaro lato azibun nas, Meno di bedo kama ludago dokama beyao. Balo ne tamu nema dokama beyao. Meno gunga la simeteke, ana ane laita. Anaga la letema sidab. Kulillahumma malik al mulk, tuutil mulka mentasha, watanzi ul mulka mim mentasha. Ana aloha, aseyaka la lete pside. Allah page ne dugu ana pide. Allah yotain jene duye let hegani Allah anagu yotain laide. Da aloha la simete kine lawe remashide. A two de pi la simete kine ha. Ada wu pe at eniyama.
चनरु चम्या कुरान गु लेला हदीस तो गु लेला थोड़ी लगाओ में इस्लाम ये तमाइन तशाउलु गु लेला है आना गु पे अटे नियामा बेबादा गु योंची को गुएले सुरा ठको दुहा लुधारी पोमा बलाव म्याता ले सुरा गु पूबीरो अल्ला शिम्या तिखें लेन थाबा कुलिल्लाहुम्मा मालिकल मुल्क तुतिल मुल्क मन तशा इस्लाम ये तारीख तमाइन तशाउलु लेला गे में सोएं म्याता रे भयेने गु मुस्लिम महोएं लेबे लोकामा अल्लाह शिम्या तिखें छीमें गेरा औम्य मुरी पे गेरा शीदलु मुस्लिम छिने तने मटिया औसुडे दुदे पोलाई लेबे अल्लाह शिम्या तिखें ये यू गेरा री शीबार अरो अल्लाह शिम्या का आना बाईनी गु आना पेरे सुरागा लुधारी तत्ताउं तत्ता शीबूटवे आना शिने आना या द्वारे टाइमी औछो मेलोडे कलठाई या द्वारे सुरा टाइम दु पीदारी ट्वे सही ए छाना मुरी गु फोसाउं मुटवे फेपार दाजो हदीस तोरे मा चनोरे नबुआत खें चेदुरो से तमोन मियाची सल्लल्लाहु अलैहि वसल्लम गा मैं चारो मुरे सय्यदुल कौमी खादिमुहुम औसुरे गाउं साउं सुरा रे दी औसु गो अलौ च्वे प्यु रे लु बे फे यामा नाइंगा ये अची के दी नाइंगा गो अलौ च्वे प्यु मे म्यो यवा ये अची के दी म्यो यवा गो अलौ च्वे प्यु मे अलौ यों ये अची के दी अलौ तमा गो अलौ च्वे प्यु मे ऐं ये अची के दी ऐं मा शी रे मीतासु वेने गो अचो प्यु मे सय्यदुल कौमी खादिमुहुम सय्यदुल कौमी खादिमुहुम दी औसुरे गाउं साउं सुरा गा दी औसुरे गो अनुना खान मीरो मा अनेना खान मीरो मा पेसा पीरो मा अलौ च्वे प्यु रे दुहा दा दगे सिमन ने गाउं साउं मे चीन्यो थाइटे गाउं साउं मे लेसा अटे गाउं साउं मे सनमुना प्यु थाइटे गाउं साउं बे लु चनरे नबुआ तखें चेदु रो शिन तमन मेची सल्लल्लाहु अलैहि वसल्लम गा मे जागे बार अरो हजरत उमर रदी अल्लाह तआला तखे हा तफा मा नैंगंदा अक्विन ये अपे वा पे मे मिनवे अतत जीवई ले मिनो लोंजों सैछा मु शि मे मिनवे ओई सी सैन ले लोंजों सैछा मु शि मे मिनवे बादा ताना ले लोंजों सैछा मु शि मे सोरे आमा गंजे दे गु पे बी दे अपिन गु मने का जनो प्यो गे दे दी लु ने सु रे ने पत्त दे सों प्यत छे तखु कु छा रो मे सोयिन हजरत उमर हा को सई टाइन जा दी सों प्यत छे गु मछा बा लू ने सूरी है कोस ले रही को खो रे खो भी रो मा तुरी है लू अच्छा रे को मीमिया ने तुरी है अखे खे रे ने पता भी सोंसा ने तुरो पीछे ने रे साना रे को ना ठाउ मी रे पी रे नाउ पाए मामा हजरत उमर हा लू ने सूरी ने पता दे ये कई सारी को सों प्या ले सी रे दिवक के नहीं गई जगह ने प्यो आ में सोएं हजरत उमर रदी अल्लाह ताला तके हा मिमी है लो तो मा लू ने सूरी को छो सा लाई निया पे भी रो मा तुरो लू ने सूरी है अखुन ये रे ने पता ला भी तुरो ये कई सारी ने पता ला भी सोएं हजरत उमर रदी अल्लाह ताला तके हा तुरो को मे म्यान से भी रो तुरो नलों ना रे गानी खंसा जटे को तेचा ना ठाउं भी रो मा तुरो ये बवा फिसे ने को तेचा चाना भी रो मा तुरो ने अकाई नी जो नो पिन्या छटे अमई ने को छामा पेले सी रे दाहा तमन में ची सल्लल्लाहु अलैहि वसल्लम ने अमुए को सखन गे रे हजरत उमर रदी अल्लाह ताला तखे कबा जी को प्या गे रे सन नमूना गाउ तखु बा और हजरत उमर रदी अल्लाह ताला तखे हा तफा मा गरी पे गे रे नौ तफा मा अरी गरी को बलाउ टी औ फो साउंग गे ले तछो नमूना री को चनो दीने सेलेक्ट पीरो टिन प्या तो मा फिप बा हजरत अबू उबैदा बिन जर्राह रदी अल्लाह ताला तखे हा हजरत उमर ले औ मा शिरे से उजी जौबा हजरत उमर हा नैंग नोए तमरा बा हजरत अबू उबैदा बिन जर्राह इस्लाम ये सितत जी ये तत छौ जी बा हजरत अबू उबैदा बिन जर्राह रदी अल्लाह ताला तखे हा हजरत उमर ले औ मा शि नि रे एरी चै मा हजरत अबू उबैदा बिन जर्राह रदी अल्लाह ताला तखे हा सीरिया नैंग को औ नाइन द्वार सीरिया नैंग सुरा गा लेसी एरी अछै नोंग शाम लो खो रे सूर्या लो खो रे सीरिया लो प्यो लाइन लेसी सीरिया नैंग ले पा रे लबनन ले पा मे जॉर्डन ले पा मे पैलेस्टाइन ले पा मे लेसी फै यहूदी रे फै युरा रे इजराइल ले पा रे एलो चे प्यान ने नेमे जी को सीरिया लो खो रे एरी सीरिया को तै पाई पी रे नाउ पाई मा हजरत अबू उबैदा बिन जर्राह रदी अल्लाह तआला तके हा तछौदी तयाव अने ने इस्लाम ताना विने ने पत पी रो तवन ला पा रे वमना अल मुस्लिमीन मिन जुल्महिम वल इضرار बिहिम अबू दी औ नाइन दु फि ने विन तो रे मुस्लिम ने को ता रे मेनो तावन सी रे ताआना सी रे यादु सी रे लुडी हा मुस्लिम ने को ता या मे बेगाना का नी ता या मले एरी मा शी यिन ज्वे टाइन दु पी ता रे को मटिया मलो वाबु तुरो सी का नी मटिया मलो वाबु मटिया प्यु चेना मशी याबु तुरो को काउ मुन सवा सत सान या मे वा अक्ले अमवालिहिम बिहिलिहा
အဲ့ဒီတိုင်းပဲမင်းတို့ကအောင်နိုင်သူတော့ဖြစ်ပေမဲ့လည်းပဲသူတို့ရှုံးသွားတဲ့သူတွေရဲ့အဥ္စာပစ္စည်းတွေကိုမတရားသိမ်းဖိုက်ခွင့်မရှိပါဘူး။ ဝဖီလဟုမ်ဘီရှရတီဟီမူလဒီရှရတ်တူလဟုမ်ဖီဂျမီအီမာအာတိုက်တူဟုမ်ရှူရီတတ်လဟုမ်ဖီဂျမီအီမာအာတိုက်တူဟုမ်အဲ့ဒီတိုင်းပဲသူတို့ကိုငါဘာတွေပေးမယ်ဆိုပြီးတော့ဂရီကဘုတ်တွေပြုထားလေအဲ့ဒီဂရီတွေအားလုံးကိုမင်းတို့အာနာပိုင်းနေအနေနဲ့ဖြည့်ဆည်းပေးပါမင်းတို့လက်အောက်ငယ်သားတွေကိုအစ္စလာမ်ရဲ့အင်ပါယာရဲ့အောက်မှာအစ္စလာမ်ရဲ့တိုင်းပြည်မှာအခွန်ထမ်းပြီးတော့နေတဲ့ဘာသာမတူတဲ့လူတွေကိုမင်းတို့ဇุลမလို့ခေါ်တဲ့မတရားမလုပ်ရဘူးသူတွေဥစ္စာပစ္စည်းကိုမတရားသိမ်းပိုက်တာမလုပ်ရဘူးသူတို့နဲ့ပတ်သက်ပြီးတော့ငါတို့ဘလောက်ဂရီပေးထားလဲအလောက်အဲ့ဒီဂရီတွေအားလုံးကိုတခုမကြံဖြည့်ဆည်းရမယ်လို့ဟဇရတ်အဘူအူဘိုင်ဒါဘင်ဂျာရာဟ်ရဒီအလ္လာဟူတာလန်တခင်ဟာညွန်ကြားချက်တွေထုတ်ပြန်ခဲ့ပါဟဇရတ်အူမာရဒီအလ္လာဟူတာလန်တခင်ဟာမိမိရဲ့လက်အောက်မှာရှိတဲ့ဘာသာမတူတဲ့အခွန်ထမ်းပြီးတော့နေတဲ့လူနည်းစုနဲ့ပတ်သက်ပြီးတော့ဟဇရတ်အူမာဟာဘလောက်ထိတောကထားခဲ့လဲဆိုရင်ဟဇရတ်အူမာကွယ်လွန်ငန်းကြီးမှာမိမိကွယ်လွန်တော့မယ်ဆိုတာသိနေပြီးအဲ့ဒီအချိန်မှာဟဇရတ်အူမာဟာမိမိပြီးတဲ့နောက်ပိုင်းမှာနောင်တက်လာမယ်တမရနောင်တက်လာမယ်အကြီးအကဲကိုဟဇရတ်အူမာဟာဝစီယတ်မာရန်စကားရေးတယ်ဘလူတက်လာမလဲဆိုတာဟဇရတ်အူမာမသိဘူးဒါပေမဲ့အဲ့ဒီတက်လာမယ်လူကိုရည်ညွှန်းပြီးတော့မှဟဇရတ်အူမာရဒီအလ္လာဟူတအာလာတခင်ဟာဝစီယတ်မာရန်ရေးတယ်အဲ့ဒီဝစီယတ်မာရန်ကိုအီမာမေဘူခါရီရဟမ်တူလာအလိုင်းနဲ့တခြားသောအီမာမေဘိုင်ဟကီရဟမ်တူလာအလိုင်းတခြားသောတမိုင်းပညာရှင်တွေလည်းပဲဒီဝစီယတ်မာရန်ကိုပြန်လည်ပြီးတော့မှဖောက်တယ်ချခဲ့ပါတယ်အဲ့ဒီဝစီယတ်မာရန်မှာဟဇရတ်အူမာဟာမိမိရဲ့နောက်မှာတက်လာမယ်တမရမိမိရဲ့နောက်မှာတက်လာမယ်အစ္စလာမ်အင်ပါယာရဲ့နိုင်ငံတော်အကြီးအကဲကိုဟဇရတ်အူမာဟာမာရန်ချွေတဲ့ဒီဝစီယတ်မာရန်ရဲ့နောက်ဆုံးမှာဘာရေးလဲဆိုတော့ဝအူစီဟီဘီဇင်မတ်လာဟီဝဇင်မတ်ရဆူလီဟီငါမင်းကိုဝစီယတ်လုပ်တယ်ငါတည်တည်ချာချာမင်းကိုမှားတမ်းချွေတယ်အလာနဲ့ပတ်သက်ပြီးပေးထားတဲ့ဂရီကိုမင်းတို့တီးပါအလာရဆူလ်ကိုအခြေခံပြီးပေးထားတဲ့ဂရီကိုမင်းတို့တီးပါအန်ယူဝဖာလဟုမ်ဘီအာဟဒီဟင်ဒီလူနည်းစုတွေနဲ့ပတ်သက်ပြီးတော့မင်းတို့ပေးထားတဲ့ဂရီတွေကိုဖြည့်ဆည်းဖို့ကြိုးစားပါဝအန်ယူကာတီလာမင်ဝရာအီဟင်အဲ့ဒီတိုင်းမဲ့လူနည်းစုတွေရဲ့အသက်အိုးအိမ်စီးစိမ်ကိုမင်းတို့ကာကွယ်ပါသူတို့ကိုတဦးတယောက်ကဖြည့်ဆည်းဖို့လာပြီးနှောက်ရှက်ဖို့လာပြီးသူတို့ရဲ့အဥ္စာပစ္စည်းတွေကိုလူရက်ဖို့လာပြီးသူတို့ရဲ့အသက်ဇီဝိန်တွေကိုရန်ရှာဖို့လာပြီးဆိုရင်လက်ပိုက်ပြီးတော့မင်းတို့မှာကြည်နေခွင့်မရှိဘူးမင်းတို့ဒီအကြီးအကဲဖြစ်တယ်သူတို့နဲ့ပတ်သက်ပြီးမင်းတို့မှာတာဝန်ရှိတယ်ဝအန်ယူကာတလမင်းဝရာအီဟင်သူတို့ကိုကာကွယ်ပြီးတော့မှသူတို့ရဲ့အရှိကနေမယက်တီပြီးတော့မှသူတို့ကိုမင်းတို့အကာအကွယ်ပေးရမယ်ဝအလ္လာယူကလဖူဖောကတောကတီဟင်အဲ့ဒီတိုင်းမှာသူတို့ကိုတိုင်းသူပြည်သားဖြစ်လာပြီးဆိုရင်တော့တိုင်းပြည်နဲ့ပတ်သက်တဲ့တာဝန်ဝင်တရားတွေထမ်းဆောင်ရမယ်အခွန်အတုတ်တွေပေးရမယ်အဲ့လိုတာဝန်ထမ်းဆောင်တဲ့နေရာမှာလည်းပဲသူတို့တတ်နိုင်တဲ့ဝန်ထက်သူတို့ကိုပြန်ပြီးတော့မှပုံတာဝန်မပေးအပ်ရဘူးထမ်းဆောင်ခိုင်းတော့မလုပ်ရဘူးဆိုပြီးတော့ဟဇရတ်အူမာရဒီအလ္လာဟူတအာလာတခင်ဟာနောင်တက်လာမဲ့တမရနိုင်ငံတော်အကြီးအကဲကိုမှားတမ်းချွေခဲ့ပါလေစာတဲ့အစ္စလာမ်သားနာဝင်များခင်ဗျာဒါလို့မြတ်တာဗမာသွားရှာဟဇရတ်အူမာကွယ်လွန်တော့မယ်ဟဇရတ်အူမာကွယ်လွန်ငန်းဒီမှာမွတ်စလင်အရေးထက်မွတ်စလင်မဟုတ်တဲ့လူရဲ့အရေးကိုဟဇရတ်အူမာခေါင်းထဲမှာထည့်တာဟဇရတ်အူမာကွယ်လွန်ငန်းဒီမှာမွတ်စလင်အရေးထက်မျက်နှာငယ်နေတဲ့လူနည်းစုအရေးကိုဟဇရတ်အူမာခေါင်းထဲမှာထည့်ပြီးတော့မှအဲ့လိုဝစီယတ်မာရန်နေရေးသားခဲ့ပါတယ်အဲ့တော့ဒီဟဇရတ်အူမာရဒီအလ္လာဟူတအာလာတခင်ရဲ့ခေတ်ကာလမှာပဲအဖြစ်အပျက်လေးတစ်ခုဖြစ်ခဲ့တဲ့ဂရဖာဆိုတဲ့အမိရတဲ့ဆဟာဘာတစ်ပါးရှိတယ်အဲ့ဒီဆဟာဘာရဲ့အရှိမအီစာအီတယောက်ကကျွန်တော်တို့ရဲ့နဘဝတခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလလောအလိဝဆလမ်နဲ့ပတ်သက်ပြီးတော့ဆေးရီတိုင်းထွာမှုပြုလိုက်တယ်မဖွဲမရစကားကိုပြောလိုက်တော့ဒီဆဟာဘာကစိတ်ဆိုးပြီးတော့မှအဲ့ဒီအီစာအီကိုပါတစ်ချက်ရိုက်လိုက်တယ်အဲ့တော့အဲ့ဒီအီစာအီကဘာပြောဘာလုပ်လဲဆိုတော့ဟဇရတ်အမရ်ဘင်အာစ်ရဒီအလ္လာဟူတအာလာတခင်ကိုတွားပြီးတော့တိုင်လိုက်တယ်တိုင်းပြည်မှာဥပဒေဆိုတာရှိလူတယောက်ဥပဒေချိုးဖောက်လိုက်ပြီးဆိုရင်အဲ့ဒီလူတယောက်ကိုတီးတန့်အရေးယူမယ်ဒါဟာတကယ်အစ္စလာမ်ကချမှတ်ပေးထားတဲ့ကောင်းတဲ့ဥပဒေပါအဲ့တော့အီစာအီကသူ့ကိုအစ္စလာမ်ကမွတ်စလင်ကပါရိုက်လိုက်တာသူဟာအုတ်ချုပ်ခံလူသန်းစားဖြစ်တယ်လူနည်းစုထဲမှာပါတယ်ဒါပေမဲ့သူကတမန်တော်ကိုစော်ကားတော့အခုနဂါရဖာလို့အမိရတဲ့ဆဟာဘာကပါရိုက်လိုက်တော့သူကခေါင်းဆောင်ဘုရင်ကဟဇရတ်အမရ်ဘင်အာစ်ရဒီအလ္လာဟူတအာလာတခင်ကိုတွားပြီးတော့တိုင်တယ်
Dino Hazard Amarbin Aska, Eri Garafago, Kobiroma, Mamiane, Mamian Miroma, Mamiane Kama, Disohabaga, Pitonko, then Piobiaro, Hazard Umar Amarbin Aska, Disohabago, a pitine, Mimati Vulare, Di Turone, Di Isaide, Di Kareanine, Naro Nyanya Sajo, Chopi Dobby, Turogo, Aruya Tangima, Naro Ocho de Niyama, Nyanya, Neguin Shimelu, Naro Piobi Dobby, Koti Leo Mohobu, Ko Saint Alon Toma, Banema Turogu Aruha, Matiana Pie Chulomu Mapuba Bulu, Gari Baby Dobby, Alo Gari Baby Dadugu, Bajo Mimpaya Dal, Dagaro Mim Mare, Aro Eri Sohabaga, Eri Chema, Di Sohaba Pure Zagaha, Take Piro, Balo Aquine, Payless or a Paul Venide, Haza Sahabaga Pure, Nauzubilla, Alla Simia Tano Pama, Chano Kolumin, Tonka Mare, Turone Chanoro, Nyanya Sajo, Chotare Sura, Nauzubilla, Tamanogu Sebu, Tamanogo Mopamea, Piobo, Quimpuja, Dinaya Sajo, Tema, Mababu. Turone Chanoro, Nyanya Sajo, Chotara, Beganamal, Turia Chest Chownego, Chanoroga, Tainte Meme, Chaitanyama, Turo Saume, Eri Time, Turogo, Yandure Labido, Taikame, Tautia Sogame, Swain, Turobakani, Yengo, Migro Lobido, Chanoro Kagweme, Aro, Deeponza and Dine, Turo Manine Wingo, Chanoro Pema Tamene, Turogo, Nine, Yatare, Wembang Aru, Tawembe Pime, Eri Twang Aru Sajo Chowdaba, Damonamia Salali was Salamu, Tita Timeiro, Sogabo, Disajoma, Mabahulu, Pioroma, Hazard Amarbin, As Radiallahu Talantakeha, Hazard Garafago, Lope Lide, Dabime Eri Kariangu, Tabiro, Bama Ayura, Mashiro, Aro Digani Bati Ale Soro, Di Islam Tadanaha, Mimi Lao Mashide, Akun Tane, they get Lunezuri and Patabiro, Alun Diama Ture, Aquin Yego, Leza Tabu Pugabar, Eri Lunezuri, Badae Ganari and Patabiro Lebe, Lululala Trogo, Chentong, Pugabare, Islamia Laoma, Yahudi de Shide, Yahudi de Kayamode, Lulaswa Tro Kayamo Queen Shide, Kerian Tazna Winnie Shide, Salib Lavagadango, Lulaswa Tro Tudong Win Shide, Ture Badae Saya, Ture Yoya in Chemu Bain Saya, Poyland Bene, Lulaswa Trogo, Loquin Pedare, Now Song Balauti, Islamaha, Di Bada, Dunezu Bada Winne Patabiro, Dabora Chige Lesoin, Misir go Hazrat Amar bin As radiyallahu ta'ala takhen tayin pai khair. Misr asra Egypt nangya. Egypt nangya go Hazrat Amar bin As tayin pai lai de chay ma. Egypt nangya ma khare yani shire. Dine lewe shire. Ne pao thao chow dwa bhi Egypt ko Muslim ne au chow khaira. Dame Muslim ne mo au chow khaira. Akhu lewe turo shi nire sure dhabao go ga. Ta chanaro senza lo yaare. Chanaro Islam tar na we ne ha. Ne pao thao chow ga pe gare gari go. Aku lebe, tizebe, now let the oma pietesura, da achimazo a tautabe. Ara hijri nese kunema, Hazrat Amar bin As radiallahu talantakeha. Adi Egypt nangangu taipai de achimare. Hazrat Amar bin As Egypt ko mayauke nonga. Adi Egypt nangaye badae achikeha. Nangama shire gaungaun ine, matemamia pietepuma. Tua nangangani twapi niar. Tuga tacha time ima tain shau niar. Hazrat Amar bin As anaya laro hijri nase khune ma ari turiye achi ke gu sa ye bi ro pyo de aku meno naingan gu ngaro auk chou ne bi muslim ne auk chou ne bi ngaro ye la au ma lowa ejan so a ni thain kwe shi de me pyan la me so yin pyan la ro ya le lo sa ye bi lai de paw ma ari phou naw ji ha pyan la ke de a yin nong ga egypt naingan ma ba da yi ne patat pi lo tu blaw ane tha shi ke le be ya du shi ke le Eri Yadu go Hazrat Amar bin As radiyallahu ta'ala takeha Eri Bono Jigu Pianle Biro Anhenget Daha Baitul Mukaddas Takure Mobab Daga Egypt Nangan Takure Mobab Daga Shamlo Kore Syria Takure Mobu Islam Ta Na Wene Beniago Yaule Benangango Ocho Quenale Eri Nia Aloma Islam Ta Na Weneha Taimi Takugo Weyau Bisoe Eri Taimi Bada Tiane Patabiro Islam Ta Na Weneha Alun Yama Daboda Ale Aleswane, Dabora Chigebare, Adat Uzaifa bin Yaman Adi Allah Talantakeha, Mahdi Nasure Niagu, Taipai de Kama, Ariga Ludene, Nyanya Sajo Chode, Ari Sajo Alongu Pebiro, Ari Sajo Dema, Badaene Patabiro, Zagalon Takubare, La Yugayaruna and Milletin, Wala Yuhalu Bainahum, Wabaina Sharaihim, Ture Bada Tadanago, Loma Pionle Wim, Mashiba Bure. Ture Bada Tadanago Chin Tone Niyama Turone
तुरे बाधाए जा रहे मा कोबा का लोवा ताबीरो मा अटासी लो लो मया बाबू सुबीरो हजरत हुजैफा बिन यमान का अरी महदी ना लो खोरे नियागा लुरे गो तुरे बाधाए अमा गंजे गुपे गेर जुरजान लो खोरे निया गो तही पाइटे निया माले बे अरी नहीं जाए साजो माले बे लहुमुल अमानु अला अन्फुसिहिम व अमवालिहिम व मिल्किहिम व शराइहिम व ला तुगैरु मिन शैइम मिन ज़ालिका तुरिये अतजी वैने पत्ते पीरो तुरिये पैसाइने औसा पिसी रेने पत्ते भी तुरिये बादा तारना ने पत्ते पीरो लोवा तेजारे आमा गंजे लुनि छाना हुए पेरे तखुमा प्याले मु मशीन जिया भू सोबीरो मा आमा गंजे पेगे बार एरी टाइम में इस्लाम ये तारीख मा मुस्लिम नो ले लाजी बा दी साचो सोगेरे साचो साचो डे आलो ने मा इस्लाम तार ना हुए ने हा बादा टिया ने पत्ते पीरो अलो टिया मा अले ने ठा बीरो मा तबोरा चीगेरे आजरबैजान को तई ने खामा एरी माले बे इमाम तबरी रहमतुल्लाह अलैह तारीख तबरी रहमा ये रारे अरे आज़रबैजानी साजो उठे माले बे अल अमानु अला अन्फुसिहिम व अमवालिहिम व शराइहिम तुरिये तजीवे तुरिये औसा पीसी तुरिये बादा ताना ने पद बिरो गारो अपे वा लुनि छा ना गुन पे बारे मुकान सुरे निया गु तैने माले बे दी सगलो बारे अल अमानु अला अमवालिहिम व अन्फुसिहिम व मिल्लतिहिम व शराइहिम तबोगा लुटिया उठवे अल्लो असो या तोंगु तू ये अत्य जीवो ये अमा गंजे तू ये औसा पिसी ये अमा गंजे तू ये बादा तार नाए अमा गंजे इस्लाम तार ना हुई नहा बेने अमा छे छाले अरी निया मा लू खुए ये लुले प्योलो यारे नहीं नात याओ ये छे गं खुए ये लुले प्योलो यारे अरी अमा गंजे तोंगु दलोंगु अप्ये वा पेगे राब हजरत उमर रदी अल्लाह तआला ने तकिन सुरा इस्लाम ये तमरा जीवा इस्लाम ये तमरा जी फिटे अटवे जाओ इस्लाम तारना प्यां पोआ लोवा मा तू ये टावें बा दावत लोवा मा तू ये टावें बा थोनी लगाऊं तू दी तामनु महु बेने तू हा इस्लाम ये तमरा फिटे अटवे जाओ दी दावत इस्लाम वो प्यां पोआ लो छे हा तू टवे पोबीरो रा टावें ची रे दावे में अरी इस्लाम बा को फै खोरे निया मा हजरत उमर रदी अल्लाह तआला ने तकिन हा बलौ म्या टागे ले सोई तमाई मा कभी स्वे ने कभी ठोलो यारे अप्ये प्ये सीखे रे ये अप्ये प्ये का मशीबुलो तूलो अप्ये प्ये भाईरो मशीबुलो प्यो है ना मा तरारो शामे हजरत उमर रदी अल्लाह ताला तकें दी तमरा को अनीक खितमन लोनी अरी के अरी अखारोंगा दी बैके मारो दी असेनारी माशाला ठोंगा दो अभी जनरो नहीं माले ठोंगा दो अभी मैं तू कोई भी आ रहे लूरे यही जान दो तू सेंट्रे नहीं था ना कबाजी तकुलो मा ठोंगा नहीं अरी मैं ठोंगा रे अच्छे नोंगा हजरत उमर हा बलाव दी दबोरा चीगे ले सो ने तपा मा दावत ये तावें शीर इस्लाम को फेक हो में तावें शीबे में नाउ तपा मा बलाव दी दी तावें गो ठान साउने निया मा दबोरा अल्ले अल्ले शी गे ले म्या तागे ले सो हजरत उमर मा चोंटियाव शी रे अरी चुए नमेगा अस्तक हजरत उमर ये चुए नमेगा अस्तक अरी चोहा ईसाई फिटे खरे हम फिटे हजरत उमर हा चौनाई धरी आ रहे अरी चोंगो खना खना खो बीरो मा इस्लाम बक को दावत पीर इस्लाम लखा वो फेक हो रे दी चोंगा ले बे चोंबे हजरत उमर चैतलाव दावत पे तू दी तू ये यों चीज़ जब उमा खाएंगे म्यां म्यां ये डे लोगों तू इस्लाम को ले मखाऊं और हजरत उमर का दी चोंगो प्यों म्यों ले इस्लाम लखा वो दावत पे में फेक हो में दी चोंगा ले मखाऊं उसे अरी चेंचाएं हजरत उमर हा आयत आयत म्यारां पढ़े ला इकराहा फिद्दीन ला इकराहा फिद्दीन इस्लाम तादनामा अते आदमा सुरा मशीबाव अते आदमा लुटियाओ को बाधा प्यांगाई लो मैं आबाव अते आदमा लुटियाओ को बाधा रे को तुत्वे मुए मशीबाव ला इकरा हाफिद्दीन इस्लाम मा अते आदमा आदमा सुरा मशीबाव इस्लाम हा धमा को अच्छे खानारे तादना सुरे अदई बयारे दी साबाई को हजरत उमर का फटे तारीख मा तमाई मा अरी अस्तक लो खोरे चोहा इस्लाम को लखन गेरे सुरारो शाम ट्वेबू दमे दलाव टीरो शीरे हजरत उमर दावत पे रहे अरी चोहा बेदो खामा अरी दावत को लम खामू हजरत उमर का गाये चोंबे ना पाइने ना तू गो फी नहीं लो यारे ना तू गो फी आ पे लो यारे सुरा मलोखे बू हजरत उमर अमेरे तू लम खामू सोए कुरानी अमेंग गो बे प्यां फाड़े ला इकरा हाफिद्दीन अल्लाह का इस्लाम मा अते आरमा अल्लाह बका मशीबू सोए अल्लाह बंदारी का पुरान लोसिया मशीबाव हजरत उमर रदी अल्लाह तआला ने तके हां मिमी ला औ माशीरे इस्लाम तारना वे लू म्याजू ने टाइम ही मा अखोन ठान नेरे बाजा मतुरे लू ने सुरे को हजरत उमर रदी अल्लाह तआला ने तके हां अमेरन धनु अखोन ये पेगे बारे लूता मु फिट तोलो
မွတ်စလင်တယောက်ကဘာသာမတူတဲ့လူကိုတတ်တယ်ဆိုရင်လည်းပဲတပြေးညီအဲ့ဒီမွတ်စလင်ကိုအရေးယူသလိုမွတ်စလင်အသက်ခံရင်လည်းပဲအဲ့ဒီဘာသာကြားကိုတပြေးညီအရေးယူတယ်သူကတော့မွတ်စလင်ဖြစ်လို့သူကတော့မွတ်စလင်မဖြစ်လို့သူကတော့လူများစုထဲမှာပါလို့သူကတော့လူနည်းစုထဲမှာပါလို့ဥပဒေကမျက်နှာနှစ်မျက်နှာဖြစ်မယ်ဇุลဝဂျဟိုင်းမျက်နှာနှစ်မျက်နှာနဲ့ဥပဒေဖြစ်မယ်မျက်နှာများတဲ့ဥပဒေဖြစ်မယ်ဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ဟာအရာကိုလုံးဝလက်မခံခဲ့ပါဘူးဒါဟာဟဇရတ်ဥမာလက်မခံမှုဆိုတာထက်ကိုအစ္စလာမ်ကဒါကိုလုံးဝလက်မခံခဲ့ပါဘူးမနေ့ကဒါနဲ့ပတ်သက်ပြီးကျွန်တော်အဖြစ်အပျက်တစ်ခုတင်ပြခဲ့ပါတယ်ဣစာအီတယောက်ကိုမွတ်စလင်တယောက်လှုပ်ချန်လိုက်တယ်ဟဇရတ်ဥမာဟာအဲ့ဒီဣစာအီရဲ့ကြံခဲ့တဲ့အမွေသားအမွေခံတွေလက်ထဲကိုအဲ့ဒီမွတ်စလင်ကိုအံ့နံလိုက်တယ်အစ္စလာမ်ရဲ့ဥပဒေအရမင်းလဲသူ့ကိုပြန်ပြီးတော့ကိစားစုလို့ရတယ်ဒေသားတည်တည်ပြန်ယူလို့ရတယ်တခါတည်းပဲသူတို့လည်းယူပလိုက်တယ်အဲ့ဒီတိုင်းမဲ့ဟဇရတ်ဥမာရ်ရဒီအလ္လာဟူတအာလာတခင်ဟာမိမိလက်အောက်မှာရှိတဲ့ဘာသာမတူတဲ့လူတွေရှိကနေအခွန်ကောက်တယ်နံပါတ်၁ကတော့ဒီဇင်မီလို့ခေါ်တဲ့ဘာသာမတူတဲ့လူတွေအခွန်ပေးပြီးနေရတယ်နံပါတ်၁သူတို့ပေးတဲ့အခွန်ကဘာလဲဆိုတော့သူတို့ရဲ့အသက်အိုးအိမ်စည်းစိမ်ကိုနိုင်ငံတော်ကကာကွယ်ထားတယ်သူတို့ကိုစစ်တပ်တွေထဲပြီးတော့မှသူတို့ကိုစစ်မတိုက်ခိုင်းဘူးသူတို့ရဲ့အသက်အိုးအိမ်စည်းစိမ်ကဏ္ဍနဲ့ပတ်သက်လိုက်ငါတို့ကာကွယ်ပေးမယ်ဒါပေမဲ့ကာကွယ်စရိတ်တော့ငါတို့ကိုပေးရမယ်အဲ့ဒီစရိတ်ကိုအခွန်ကောက်တယ်သူထိုးကြီးလည်းကောင်းမယ်သူတို့စိုက်ပျိုးတဲ့လေယာကိုင်းကျွန်းတွေကနေပြီးတော့မှထွက်လာတဲ့ကောက်ပဲတီးနှံကိုလည်းအခွန်ကောက်တယ်ဒါပေမဲ့တာရီခ်မှာရှိတဲ့တမိုင်းမှာအခိုင်မှာရှိတဲ့မိတ်ဆွေများခင်ဗျအဲ့ဒီအခွန်နှစ်ခုလုံးပေါင်းလိုက်သူတို့ဇင်မီတွေဘာသာမတူတဲ့ဒီလူနည်းစုဟာသူတို့ကိုကာကွယ်ပေးရတဲ့အတွက်ကြောင့်ကာကွယ်ရေးစရိတ်သူတို့ရှိကနေထွက်လာတဲ့ကောက်ပဲတီးနှံနေရောင်းဝယ်ဖောက်ကားမှုစသဖြင့်ဒီကနေယူလိုက်တဲ့အခွန်အဲ့ဒီအခွန်နှစ်ခုလုံးပေါင်းရင်တော့မှတဲ့ကျွန်တော်တို့ပေးတဲ့ဇကာတ်ထက်နည်းတယ်ကျွန်တော်တို့ပေးတဲ့ဇကာတ်ထက်နည်းတယ်ကျွန်တော်တို့အစ္စလာမ်တာနာဝင်တွေဟာအစ္စလာမ်ရဲ့နိုင်ငံမှာမွတ်စလင်မဟုတ်တဲ့လူတွေပို့ပြီးတော့မှအခွန်ဆောင်ပြီးတော့နေတယ်တစ်ဖက်မှာဇကာတ်လည်းပေးတယ်တဖက်မှာတခြားပေးရမယ်လေကနေထွက်တဲ့ဥစရလို့ခေါ်တဲ့အခေါ်အဝေါ်တွေရှိတယ်အဲ့လိုမျိုးမြေကြီးတွေကနေထွက်လာတဲ့ကောက်ပဲတီးနိုင်နေမှာလည်းပဲအခွန်အတုပ်တွေပေးရအဲ့တော့သဘောကပါလဲဆိုတော့ဘလောက်ထိမြတ်တာအောင်ထားခဲ့လဲဆိုရင်ဒီစင်မီဒီလူနည်းစုတွေဟာသူတို့တိုင်းပြည်ကိုပေးရတဲ့အခွန်အတုပ်ဟာမွတ်စလမန်တွေကိုပေးရတဲ့အခွန်အတုပ်ထက်နည်းပါအဲ့ဒီတိုင်းမှာဟဇရတ်ဥမာရ်ရဒီအလ္လာဟူတအာလာတခင်ရဲ့ခေတ်ကာလမှာvolunteer ဆိုပြီးတော့ကျွန်တော်တို့ဒီဘက်ခင်မှာရှိတဲ့တကယ်စေတနာဝန်ထမ်းတွေလိုအပ်ရင်လိုအပ်တယ်လို့တိုင်းပြည်ကိုအကျိုးပြုတယ်အဲ့ဒီစေတနာဝန်ထမ်းတွေကိုဟဇရတ်ဥမာရ်ဟာလာစဉ်နှစ်စဉ်ထောက်ပံ့ခြင်းပေးတယ်အဲ့ဒီထောက်ပံ့ခြင်းပေးတဲ့နေရာမှာမွတ်စလင် volunteer လည်းပဲထောက်ပံ့ခြင်းရတယ်မွတ်စလင်မဟုတ်တဲ့လူလည်းပဲသူတို့ထောက်ပံ့ခြင်းရအဲ့ဒီတိုင်းမှာဟဇရတ်ဥမာရ်ရဒီအလ္လာဟူတအာလာတခင်ရဲ့ခေတ်ကာလမှာအသက်အရွယ်ကြီးဝတဲ့လူပြည်သူဝန်ထမ်းဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေဟဇရတ်ဥမာရ်ရဲ့လက်အောက်မှာအစ္စလာမ်ရဲ့တိုင်းပြည်မှာနေထိုင်နေတဲ့နိုင်ငံသားတယောက်ဟာအသက်အရွယ်ကြီးရင်သွားပြီဆိုရင်သူ့ကိုဟဇရတ်ဥမာရ်ဟာအသက်ကြီးသွားတဲ့အတွက်ကြောင့်ထောက်ပံ့ခြင်းပေးတယ်အဲ့ဒီထောက်ပံ့ခြင်းကိုမွတ်စလင်လည်းရတယ်မွတ်စလင်မဟုတ်တဲ့လူလည်းရတယ်ခိုင်ခိုင်မာမာနဲ့တာဝန်ယူမှုတာဝန်ခံမှုအပြည့်အဝနဲ့မွတ်စလင်မျိုးကိုတင်ပြပါတယ်လေ့လာကြည့်ပါအဲ့လိုထောက်ပံ့ခြင်းပေးတဲ့နေရာမှာဟဇရတ်ဥမာရ်ဟာမွတ်စလင်ထက်ကိုမွတ်စလင်မဟုတ်တဲ့လူတွေကိုလူနည်းစုကိုရဲ့ရဲ့ရော်ရော်ဟဇရတ်ဥမာရ်ရဒီအလ္လာဟူတအာလာတခင်ဟာထောက်ပံ့ခြင်းပေးခဲ့ပါတယ်အဲ့ဒီဟဇရတ်ဥမာရ်ပေးခဲ့တဲ့ထောက်ပံ့ခြင်းဟာဟဇရတ်ဥမာရ်ရဲ့လက်ထက်ကနေအစာပြုခဲ့တာမဟုတ်ဘူးဟဇရတ်အဘူဘကရ်ဆစ်ဒီကရဒီအလ္လာဟူတအာလာတခင်ရဲ့လက်ထက်ကနေအစာပြုခဲ့တာပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့လက်ထက်မှာတော့တိတ်ပြီးတော့ချို့တဲ့တယ်အလောက်အစင်းနေမပြေသေးဘူးဒါပေမဲ့ဟဇရတ်အဘူဘကရ်ဆစ်ဒီကရဒီအလ္လာဟူတအာလာတခင်ခလီဖာဖြစ်တဲ့အချိန်မှာဟဇရတ်ဥမာရ်ဟာအဲ့ဒီတကြီးရွယ်အိုတွေကိုဘိုက်တုလ်မာလို့ခေါ်တဲ့ပြည်သူဘန္နာကနေထောက်ပံ့တဲ့စနစ်ကိုဟဇရတ်အဘူဘကာကစခဲ့ပါတယ်ဟဇရတ်ခါလစ်ဘင်ဝလီဒ်ရဒီအလ္လာဟူတအာလာတခင်ဟာဂျဘရာလို့ခေါ်တဲ့နေရာကိုတိမ့်ပိုက်တဲ့နေရာမှာအဲ့ဒီနေရာနဲ့ပတ်သက်ပြီးတော့စာချုပ်ချုပ်တယ်အဲ့ဒီစာချုပ်မှာဘာပါလဲဆိုတော့ဝဂျူအီလတ်လဟုမ်အိယူမာရှိုက်ခင်ဒောဖာအန်လ်အမလ်အော်အဆာဘူအာဖတ်မင်းလ်အာဖတ်အော်ကာနဂနီယန်ဖဖ်တကာရဝဆာရာအာလူဒီနီယတဆဒကူနအလိုင်ဟီတူရီဟဂျ်ဇီယတူဝအီလာမင်ဘိုက်တမာလ်လ်မွတ်စလမီနဝအယလဟူမာအကာမူဘီဒါရ်လ်အစ္စလာမ်ဝလောဇဟဘူဖလိုင်ဆာအလ်လ်မွတ်စလမီနအန်နဖကတူအလာအယလဟီမ်
حضرت ابو بکر صدیق رضی اللہ تعالیٰ تکھے ہیں لٹھا ماں حضرت خالد بن ولید کا نیا تنیا گو تئی پائی دے تئی پائی بی رے ناو پائی ماں ساجو چھو دے اری ساجو ماں بھاپیو لے سرو مینو ماں شی رے ناروں گو لے او کو یو لارے تائن دو پی دارے ماں الو ملو نائی نے تچیوے اوری شی میر نمبر تے نمبر نے اتہ تو مچی رے ہو تب میں ایکسیڈنٹ کو گو اچاؤں پیو بیرو ماں متن سوان پھر تو آمیں اری ٹائم میں لوٹیو کا اتہ لے مچی بو متن سوان لے مچی بو تب میں تو دی چھاندہ چوے وارے لو یوٹیے تکو کو گو اچھے کھان بیرو ماں تو دیوالی کھان دوارے تو سینیاں دوارے بلو سینیاں والے سوئیں تو یہ بادائی اٹائیں وائیں گا تو گو راں پیان بیرو ماں تھاو پایا رے انیتھا یو تو بھی سوئیں حضرت خالد بن ولید کا حضرت ابو بکر امی ٹائم پیو رے الو تو میورو دوہا اسلام نائیں گا ماں نے اکھوں ساؤں دیا ملو اورے اتہ یو ہے چیز والو الو ملو نائیں نے لو اکھوں کے لو کھوئے شیرے اری اکھوں بلاو میاں لے لو میں چنرو نسیں پیرے زکاة ہے نیرے انہیں چنرو نائیں گا ماں نیرے نائیں گا نو گولے اکھوں ساؤں نے ماشاءاللہ چنرو اسلام تارنا ہوئی نے تفہ ماں زکاة لے چنرو پی جا رے اور اری زکاة تکھو رے پی جا رے اور رفہ ماں اکھوں لے ساؤں تمہیں چنرو دی اسلام یہ امپایا جی ماں نیرے مسلم بہو دے لورے شگانی کاؤ ٹھا رے اکھو ہاں بلاو نے لے سوئیں چنرو پیرے زکاة تھے گو اللہ انٹیا ماں نے پا بارے اور حضرت ابو بکر صدیق رضی اللہ تعالیٰ تکھیئے میں ماجہ نے تو میو رولو مسلم بہو دے تو میو رولو نے زو گو اسلام نے گا اکھوں کن لکھویں پیرے نمتے اللہ ملو نائنے تچیوے ہو نمتے ایسی دن تکو گو پھر بیرو ماں کھانا کو چھوئیں دوارے مسوان تھا مطن سوان اری ٹائم میں نمبر تو گا رو چاندا چوے وائیں نے بے یوٹیے دیوالی کھان دوارے الو تو میو رو دوسی گانی بھی رو رے نمبر تے گھرو اسلام یہ آنا بھائی نہا اکھوں مکاو پھورے نمبر نے باپیو لے سرو اکھوں مکاو تے اپینگو اری تو میو دو لوگو تو رو یہ میتازو رے آلوں گو بیت المالو کھو رے پچیرو بانا گانی تھاو پانجے پی میں بے چھینڈی پی ملے اسلام یہ لعاو ماں شیدوے اسلام نائنگا ماں شیدوئے تھو پانجے پینے میں دی نائنگا گا نے تھو تو آئے نو دھاگا رو تمیو پھر تو آبی شیدوئے دوئے رو ترو شیگو اکھوں مکاو تاو دے مکابو تچیوے اورے مطن سوانے چھاند آبی رو دیوالی کھان دوارے لورے گو ترو شیگا نے اکھوں مکاو یونے مکابو ترو گو پیان بیرو ماں بیت المال لو کھورے بیت المال لو کھورے تیرو بانا تائکانی بیرو ماں حضرت ابو بکر صدیق رضی اللہ تعالیٰ تکے ہاں ترو گو پیان بیرو ماں تھو پانجے ری چھی مینگے بار حضرت عمر رضی اللہ تعالیٰ عنہ تکھے نے پتہ بیرو اپھے پھے تکھو لاشیر تیہ پو گوٹیو اتہ چی جی پو گوٹیو گا لہما تاؤں یہاں نیر حضرت عمر کا توائیں نے ٹویر تو دی مسلم مہوٹے تے چی وے ہو اسلام یا نائنگا ماں نی نیرا تو گو میرے بھاجاں تاؤں سا نیرا لیر اور دی پو جی پیو رے چنو اکھون ساؤں وہ مشیلو اکھون ساؤں وہ تاؤں نیرا حضرت عمر رضی اللہ تعالیٰ تکھیں تو گو اینگو کھولا رے پیرو لنگیں گوئی دارے چھیمیے نے چھیمیے میرو بیت المالیے تاویں گاں گو پیو رے با پیو لے سرو دیپو گو ٹوے دیپو گو تیاو ٹھے مہو بھو نورے دیپو گو تیاو ٹھے مہو بھو الو میو پو گو رے گو شاہ بیوائیں بیت المالگانے بیرو ماں اومے مسوان پھر دوا بھی پیرو بانا گانے ترو گو ٹھو پانجے پی با گو آرے ترو دی تانو میانو ایوے رو گا الو کائنے لو بیرو ماں ٹائم جی گو الو چوے پیو گے رے اکھو ترو اتے چی دوارے کھاما ترو گو گھارو گا میانا لوے لائی ٹے سوئیں داگارو متن دو بو اور دی افو جی تیاو پہ مو بو تو لو میو متن دیلو میو اتے چی دے لورے گو بھائی تول ماں چینو بانا دائی کانے پو میں تھو پانجے پہ بھالو حضرت عمر رضی اللہ تعالیٰ تکے ہاں دی بھائی تول ماں لیے چیرو بانا تائیے تاویں گا بنائے وینجی گو حضرت عمر ہاں ماغیر تپا ماں حضرت عمر رضی اللہ تعالیٰ تکے ہاں تو رئے بھادہ تیارے گو لیز آگے رے تو رو اسیم پیے نیٹھائے نا آن سیزے میں گے رے نو تپا ماں حضرت عمر رضی اللہ تعالیٰ تکے ہاں حضرت عمر ہاں تو رئے تی کھانے پتہ بیرو لو سراغا تی کھانے اتشین آبا اری اٹوے جاؤں اچھو لو رے ہاں تا آت تی کھا گو تھی بھالا بھی سوئیں کو تا کو با کو لو چین لائی دے داگارو اسلام گا کھوئے میں پیو ڈھاو نامے دیانے تیارا گا تو یہ لو یہ مانی پھر سے مادی پھر سے تو رو دی میمی یہ تی کھا گو اتت ہے پو بیرو ماں تن بو ٹھار تا جاؤں چنو پیو گے بیو دوا بھی اور چنو رو پیو گے رے اکھوئے یہ اتنے پتے دے آما گھنجے
Osa Pisine Patate Amaganje, Badatiane Patate Amaganje, Ditomuzaloha, Luque, Nanganaque, Alone Chasenida, Aku Teka di Lebeda, Ate Amaganjene, Chasenid, Azat Umada di Allah Talente Keha, Mimi Lao Mashide, Badamature, Lunezurie, Izet Turie, Gotekane Patabiro, Hazat Umaraha, Balauti, Azat Umaraha, Alene Tage Leswin, Azat Umaria Letama Picare, Pipiali, Kuchano Biobiaje, Azat Umaria Letama, Hazrat Umair bin Saad, Hazrat Umair bin Saad Raham Tolale, the Gay Chichere Poguba, Tuga Himsalo Kore Niyama, Tuha Baying and Pit, Azat Umaria Bayinga, Bayinganga Umair bin Saad Sure Pogu, Ara di Poguha, Taago Badadia Kainshainel, Duniago Loma Same Winsarel. Hazrat Umar Tawin Pelu, Tami Ocho de Niama, Tuha Tawin, Tansaunira, Hazrat Umaria Bayingani Remare, Eri Umair bin Saad, Ko Shinaine Pogu, Teomama Shibu, Alauko Tore, Alauko Badatia Kainshine, Tichire, Taago Nunyane Pogu, Teobad, Teye, Ti Poguha, Tue Taimima, Alota Kulone Yene, Di Nunez Badajatione Zagache, Enjoyne, Toro Se Sore, Say so, we are to go, but that can't be. Chain me like it. Akzakallah. Akzakallah. Allah mengo tete in like bazir. Talope. Did up obi amyadi bama loon chura mashibu. Akzakallah. Allah mengo tete in like bazir. Aro holu le same compi vito dware. Dike sa pi doro. Hazrat Umair bin Saadka sendare. Oho. Nga ma dog. Nae la o mashide. Anwere. Angere. Dutiyaku. Osu de zugo. Naga Tuabiroma, Torogo, Nate Atono Tolaida, Chanoro Dibekema, Bioremna, Tawin Yumu, Tawin Kamu, Nepon Taulia Yengerega Islama Shigere, Eri Pogo Hazrat Umair bin Saad, Radiallah, and Eri Umair bin Saadka Checheme, Hazrat Umar Shima Tene, Chano Baying and Picani, Chano, no Tobar, Bajon Lesro, Chano di Dipimugo, Chulon Mide, Chano e Taimima, Chano e Laoma Shire, Lutioku. Allah mengo tete on low life padi sobiro, chano alo no kani tugo tuabiroma, tone taikai mi doabi pede, deeper on chano di achike ya dune mataitamu, chano tawin yu mu tawin kamu apiewane, chano no twa pare sobiro, Hazrat Umar di Allah talante kenshima, no twala temiroma de gele no twa dwar. By di bekema, takugu chano nanganaga de rin samianarima, amyaji mieniare, nangan chike tiyo yo. Tawin yu dare niya komuni ichike takuhu maayuyen doare suin. Ture amao turo winkan miroma. Tawin yu mune no twalaide. Chanaro atuza anine. Degele nipo gore leza taipare. Aro alumyo keisari ha. Chanaro ye nepaun thau liya ayengerega. Islam ye tamayma shige bare. Nau sao nene. Chano zagali takhu chano byojin. Araga baale suro. Hazrat Umar radiyallahu ta'ala takhe ha. Mimi la au ma shigere. Chano byogere zagari ha. Tamain jauma nyelo meare, kailo ne tau tari ne alum shibat. Azat Umar radiallahu talante keha. Mimi lao ma shire lu nezugu. Balauti tanya gele soene. Taimi de jima. Ocho melo de duha. Taindu pidago. Balaupe tanya re piodi piebazi. Tuye tanya jeha. Beniama tobi asunta malesoro. Tuha taimi go. Pokambi soeno. Adi tanya muri alo asunta dwap. Balaupe lu kuye piware taimi be piobio. Balau be jin che bare sure time ibe pio pio. Be chain ti ti time du pida go tu tenya naimele. Tu go makpong kane ti tenya naime. Nangae ma wen maswa kwen ti tu tenya naime. Nangae ma wen swa labi. Toni lagome time ego pong kan labi soin. Degeleme time e jamo ye yuwa maba. Pong kan labi soin o baloma tenya mu mapu nainobu. Dobe me Hazrat Umar radiallahu talante kane a pia pia ba. Da ha pong mien lemo ba. Yonanzagale mobau. Tamaima de gebe a ti pikeraba. Hazrat Umar radiallahu talante ken kikalama. Hazrat Umariye kikalama. Siria nangaye nezamyo arbasus lo koremyo. Arbasus lo koremyo leha. Da Siria ye nezamyo pede. Ubaka yomari, ubaka ashari ne t 20. Aro, eri myoma shire. Ba lunezu leha. Balo lesoro. Hazrat Umar go ponkamu chozare. Amieren Turoha, Balo Lesoro, Ditachan Nanganga Durine Tuabiroma, Diba Nanganga Derenego Tuapome, Pidwa Eri Nezakani, Hubaka Osurene, Pombiro, Tolamo, Ponkamo,
ဖြတ်လို့ဖြည့်ဆည်းလို့ပို့သဘုံထားဖို့အမြဲတမ်းစ조사တယ်နောက်ဆုံးအဲ့ဒီမြို့ရဲ့တာဝန်ခံဟာအဲ့ဒီမြို့ရဲ့ဘုရင်ခံဟာသူတို့ကိုမနိုင်တော့လို့နောက်ဆုံးဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ရှိကိုဒရင်ပို့လိုက်အဲ့တော့အဲ့ဒီမြို့ရဲ့ဟာကင်ကဘလူလေအူမိုင်ဘင်ဆာအတ်အဲ့တော့အဲ့ဒီရဲ့တာဝန်ခံဖြစ်တယ်သူကနောက်ဆုံးဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ကိုဒါနဲ့ပတ်သက်ပြီးတော့ဒရင်ပို့လိုက်ပို့လိုက်တဲ့အခါမှာတဲ့ဟဇရတ်ဥမာဟာအဲ့ဒီတိုင်းမီကိုသဘုံထားဖို့စူးစမ်းတဲ့တိုင်းမီကိုပုံကန်းဖို့စူးစမ်းတဲ့တစ္ဆာဖောက်တဲ့သူတွေကိုဟဇရတ်ဥမာဟာတော်တော်ပြင်းပြင်းထန်ထန်အရေးယူတယ်။တော်တော်ပြင်းပြင်းထန်ထန်အရေးယူတယ်။ဘလောက်ပြင်းလဲဆိုရင်အခုနားထောင်ဟဇရတ်ဥမာဟာအဲ့ဒီအိုမိုင်းဘင်ဆာအတ်ကိုပြောတယ်။အဲ့ဒီလူတွေရဲ့ပိုင်ဆိုင်မှုတွေအားလုံးကိုကာလပေါက်စေအတိုင်းတွတ်ပါပမာပြည်ဒီတဘုံရွာတရွာမှာရွာထဲမှာလူ100ရှိတယ်ဆိုရင်တယောက်စီတယောက်စီဒီလူဟာမြေတကွပိုင်နေဟုတ်ပြီဒီခေကာလာပေါက်ဈေးရတိတ်300တန်မယ်ဟုတ်ပြီလဲဘနဲ့ဧကပိုင်နေတိတ်900တန်မယ်ပြီးွားရင်နွားဘနဲ့ကောင်ပိုင်နေစိတ်ဘနဲ့ကောင်ပိုင်နေအိမ်ဘနဲ့လုံးပိုင်လေဟဇရတ်ဥမာပြောတယ်သူရဲ့ပိုင်ဆိုင်မှုတွေအားလုံးကိုကာလာပေါက်ဈေးအတိုင်းတွက်လိုက်တယ်တွက်ပြီးသွားရင်အဲ့ဒီကာလာပေါက်ဈေးတဲ့နှစ်ပြန်ပေးအားလုံးသူပိုင်ဆိုင်မှုက3,000ဆိုရင်သူ့ကို3,400ပေးပြီးသွားရင်သူ့ကိုပြောမင်းဒီကနေသွားလိုက်တော့ဒါဟဇရတ်ဥမာရဲ့ပြင်းထန်တဲ့အရေးယူမှုပဲကဘာမှာဘူးမအဲ့လောက်တရားကိုသွားပြီးတော့မှ short ပေါ်ပေးနိုင်မှာမဟုတ်ဘူးဟဇရတ်ဥမာကအဲ့လောက်တက်ညာခဲ့တယ်သူတို့ရဲ့ပိုင်ဆိုင်မှုတွေကိုတွက်ပလိုက်တယ်ကာလပုတ်စီအတိုင်းတွက်ပြီးသွားရင်သူတို့ကိုနှစ်ပြန်ပြီးတော့မှရော့ချေးပေးပြီးတော့ဒီနေရာကနေသွားခိုင်းလိုက်အဲ့ဒါလည်းပဲအဲ့တော့နဲ့ပီလာဆိုတော့မပီဘူးအဇတ်ဥမာပြောတယ်အကဲသူတို့ကလက်မခံနှစ်ပြန်ပေါက်စေလဲငါတို့မယူဘူးဒီနေရာမှာပဲငါတို့ဆက်နေမယ်ဆိုရင်တော့ဟဇတ်ဥမာပြောတယ်သူတို့တစ်နှစ်အချိန်ထပ်ပေးပါမင်းတို့ရဲ့ကိုချင်းတရားတွေကိုပြင်းမင်းတို့ဒီတဘုံထားခြင်းနဲ့စိတ်တွေကိုပြင်းအဲအကဲမင်းတို့တစ်နှစ်အလိုမျိုးမင်းတို့ပြင်လိုက်မယ်ပြင်လိုက်လို့မင်းတို့အချိန်တွေကောင်းသွားပြီဆိုရင်တော့မင်းတို့ဒီမှာဆက်နေခွင့်ရှိမယ်တစ်နှစ်ပြည့်လို့အထိမင်းတို့အခြေအနေမကောင်းဘူးဆိုရင်တော့မင်းတို့ဒီကနေဘလို့မဆိုငါတို့မောင်းထုတ်မှာနောက်ဆုံးတနည်းပြည့်သွားတယ်အဲ့ဒီလူတွေသူတို့ရဲ့လောက်ရက်တွေကိုမပြင်တဲ့အတွက်ကြောင့်ဟဇရတ်ဥမာဟာသူတို့ကိုအဲ့ဒီနေရာကနေနေနှင်းနှံပေးလိုက်တနည်းအားဖြင့်ဆိုရရင်ဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ဟာမိမိနဲ့လူမျိုးမတူဘာသာမတူဘူးဆိုပေမဲ့လည်းပဲလူဖြစ်တဲ့အဲ့ဒီပေါ်မှာဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ဟာအစ္စလာမ်ရဲ့အဆုံးအမအတိုင်းပဲအလွန်တရာမှမျှတစွာနဲ့အလွန်တရာမှတညာစွာနဲ့ဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ဟာမိမိရဲ့တိုင်းသူပြည်သားတွေကိုဆက်ဆံခဲ့ပါကြောစွာတရားရဲ့ထိပ်ပိုင်းနေမှာဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ရဲ့နာမည်ရှိထားတာအလကားမဟုတ်ပါဘူးဟဇရတ်ဥမာဟာအလ္လာဟ်မိမိနဲ့ဘာသာမတူတဲ့လူမျိုးမတူတဲ့လက်အောက်ငယ်သားတွေကိုတအားကိုဟဇရတ်ဥမာကကောင်းကောင်းဆက်ဆံတဲ့အတွက်ကြောင့်နဲ့အဲ့ဒီလူတွေရဲ့နှလုံးသားထဲမှာဟဇရတ်ဥမာနဲ့ပတ်သက်ပြီးဘလောက်ချစ်သွားပြီလေကျွန်တော်ဟိုတနေ့ကပြောခဲ့တဲ့စကားပဲအခွင့်အရေးဆိုတာအမြဲတမ်းတာဝန်ဝတ္တရားတွေနဲ့တွဲနေတယ်လူတယောက်ကဘလို့အခွင့်အရေးများများရလာမလဲအဲ့လိုတာဝန်ဝတ္တရားတွေကိုစိတ်ပါလက်ပါထမ်းဆောင်ဖို့အတွက်တော်တော်ကြီးမားတဲ့တွန်းအားဖြင့်အဲ့တော့အဲ့ဒီဇင်မီလို့ခေါ်တဲ့အစ္စလာမ်နိုင်ငံမှာမွတ်စလင်မဟုတ်ပဲအခွန်ထမ်းနေတဲ့သူတွေကိုတအားတက်ညာမှုရှိတဲ့အတွက်ကြောင့်နဲ့အဲ့ဒီအခွန်ထမ်းနေတဲ့သူတွေဟာဟဇရတ်ဥမာကိုပြန်ပြီးတော့မှဘလို့ကျေးဇူးပြန်ပြုလဲဆိုရင်နဲ့သူတို့ဟာအချိန်နေတိုင်းအချိန်ခါတိုင်းမှာဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်နဲ့အမြဲတမ်းပူးပေါင်းလေးရှိတယ်သူတို့ဒီအခွန်ပေးလိုက်ပြီးဖြစ်တဲ့အတွက်ကြောင့်သူတို့ဟာတိုင်းပြည်ကာကွယ်ရေးမှာတော်ရဲလိုက်ပြီးတော့သူတို့တာဝန်ထမ်းဆောင်စရာမလိုပေမဲ့တဲ့သူတို့ဒီစေတနာဝန်ထမ်းအနေနဲ့စစ်တပ်ရိက္ခာတွေကိုလိုက်ပြီးတော့သူတို့ပို့ပေးတယ်အဲ့ဒီတိုင်းမဲ့လိုအပ်ရင်စစ်တပ်နဲ့စရဲချားတဲ့နေရာအထိလိုက်ပြီးတော့မှသူတို့ပစ္စည်းတွေရောင်းပေးတယ်ဈေးတွေသူတို့လုတ်ပေးတယ်လိုအပ်လိုက်ယဟူဒီဟာသူတို့ရဲ့ယဟူဒီတွေရှိသွားပြီးတော့မှစုံနှောက်လုတ်ပြီးတော့မှဟဇရတ်ဥမာကိုတရင်နေလာပေးတယ်အီစာအီတွေကသူတို့အီစာအီနိုင်ငံတွေသွားပြီးတော့မှစုံနှောက်လုတ်ပြီးတော့မှဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ကိုလာပြီးတော့မှတရင်ပေးတယ်နောက်ဆုံးအဖြစ်အပျက်လေးတစ်ခုပါဒါကတော့အစ္စလာမ်ရဲ့တမိုင်းကမ္ဘာတမိုင်းမှာမရှိတဲ့အဖြစ်အပျက်ပါကမ္ဘာတမိုင်းမှာကျွန်တော်တို့တွေ့ခဲ့တာကျူးကျော်တဲ့လူတွေထွက်သွားပြီဆိုရင်တိုင်းပြည်ကကြံခဲ့တဲ့လူတွေဟာအလွန်တရာမှပျော်ရွှင်ကြတယ်တကယ်လည်းပျော်ရွှင်စရာကောင်းတဲ့ကိစ္စပါပဲဒါပေမဲ့ဟဇရတ်ဥမာရဒီအလ္လာဟူတအာလာတခင်ဟာဟင်ဆာလို့ခေါ်တဲ့နေရာကိုတိမ့်ပိုက်လိုက်တိမ့်ပိုက်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီနေရာကလူတွေရှိကနေအခွန်ကောက်လိုက်တယ်မင်းတို့ဒီနေရာမှာအေးချမ်းစွာမင်းတို့နေခွင့်ရသွားပြီအဲ့တော့အဲ့လိုအနေအထားမျိုးမှာသူတို့ရှိကနေတနစ်တစ်ခေါက်အခွန်ကောက်တယ်အခွန်ကောက်ပြီးတော့တနစ်မပြည့်ခင်မှာတစ်ဖက်မှာယရမုကလို့ခေါ်တဲ့
इस्लाम ये तमाई मा ताआठे सारे चौचारे अलोंडियामा ये पारे सिपोएजी तकुप्ये दे ऐ यरमुक टाइप पोए को त्वाबोट्वे तफा मा सिद्ध का ताआलो अलारे पोमा दी हिम्सलु म्योमा थारे म्योसंतक को तुंचाया अरो म्योसंतक को दी म्योगा ने तेलाई पीसो येने ऐ म्योगा तरो को कावे में सिद्ध मशीव अरो हज़त उमर का भामे पहले सरो तरो शिगाने अरो कागवे से अनीने अरो अखों तो जुड़ारे अरे यागु आलों प्यां पहले अरो गाँव जाऊँगा आलों को बिरो मा तम्यो लों हिम्सर तम्यो लों का लुड़े गु तरो शिगाने काउठारे अखों तो डे आलों को पेरे पे बिरो मा अरे म्योसों तको को बिरो मा तिम्यो गाने ठो त्वारे खामारे अरे म्यो मा शीरे यहूदी रे अरे म्यो मा शीरे ईसाई रे हा यही टाइम यही चार बिरोमा ती इस्लाम सिद्ध को लाबिरोमा नौसेदे चेमा यहूदी पियनाशी रेगा हजरत मूसा अलै इस्लाम बोमा अल्लाह सिम्यच देखें चार बिगेरे ताऊरा चांगो काई बिरोमा कसं चे बिरो जोरे नारो अते सेने द्वे बे योमा धामा नारो नाइंगांगो औचोलो मयायाबु कम्यारो दी चनारो अम्योरे थे चनारो पोमा पोकाउने ओ मुस्लिम नो खम्यारो अरि यरमुक सुरे तावें ठंसाउं पीदवाए चनारो सी को अछे म्यूए प्यालाबा चनारो खम्यारो को अम्येरन चोजो ने में सुबिरो यहूदी रेगा प्योगे रे अरि टाइमे ईसाई रेगा लेबे इस्लाम सिद्ध तुरो दी म्यो सौं तक तुरो नाइंगां को प्यान तुरो म्यो को प्यान अब बिरो त्वारे छेमा तुरो चे क्वे बिरो लाइ पोए ने तुरो हा कसम चेमी प्योरे खुदा की कसम अल्लाह ये कसम योमा दारे हा गारु ने बादारो टूरे तबे में लेबे मिनो दी गारु पोमा गारु योमा दारे ठकु पोविरो अकाउंसो ससने मिनो दी देगे तुरो गाउ ने फिर पारे मिनो दी गारु दी मिनो को टाआगो नलों दारे गानी लाई लाई ले ले छिप पारे सुबिरो मा हजरत उमर रदी अल्लाह ताला तकिये एरी इस्लाम सिद्ध ची को तनिया पी चुन चनरो अम्ये ने ची दा चू चौरे सिद्ध लु तुरो म्ये नाई ने हमें तुरो यही फैम यही चा बिरो मा तुरो नुसर खेर ले जाते इस्लाम ताना वे म्या खम्या दिया का चनरो इस्लाम ये स्वयं लुंगे रे काला रिबा कबा मा इस्लाम हा स्वयं लुंगे रे काला री कबा को लुंग मोगुए या के रे अच्छे नोंगा चनरो इस्लाम ताना वे निये औचो के रे लुरे हा ले औ गे धारी गु पी पी वा वा अखुन ये पी बिरो अकाउं जों ससां गे अरो चनो मने का ले तें प्या भी दा भी चनो धारी गु अधिका प्यो निरे मकसद का चनरो तऊ राइन निले औचो दे दुबे लुराई हा कोये मीताजू मा को दी औचोटे लु फे में कोये अलो मा औचोटे लु फे में को साया अखान गाना मा औचोटे लु फे औचोटे लु सरो हो नाइंगा नो अची के त उरे चनरो तो मेलो में आबू चनरो ये नबुआ तखें चेदु रोशें अमन नमिया जी सल्लल्लाहु अलैहि वसल्लम का मैं चागे भी दो भी कुल्लुकुम राइन व कुल्लुकुम मसूलन अन रईयति मेनो आलो हा औचोटे दु रे बेरे अफे हा मीताजू को औचोटे दु बे अको हा जमा रे को औचोटे दु बे सेया हा दबे रे को औचोटे दु बे अलौ से हा अलौ तमा रे को औचोटे दु बे सतपि लुडाई हा को चिन ले या घाना रे मा औचोटे दु रे फि नि रे अलो औचोटे दु फि ला बी सो इन तमन नमियती सल्लल्लाहु अलैहि वसल्लम का चनरो को मैना का एरी औचो खान लुदान दा रे ने पत्त पी रो मा मेनो हा गयुना तिया को ठा या मे बलो ठा या मले अर्रहीमून ओ गयुना ठा रे मुस्लिम नो यरहमुहुमुर रहमान गयुना ठा रे रहमान असे मेनो को गयुना ठा मा बा इरहमु मन फिल अर्द मे पृथ्वी मा शी रे वेनिया अपों को मेनो गयुना ठा बा यरहमुकुम मन फिस समा मो कोंगे मा शी रे असे तखें मेनो पो मा गयुना ठा मे मेनो ये बवा हा गयुना ने लुवान छौ नि रे बवा तखु फि या मे ए यौ इन ले बे मे ये गयुना हा ए को लुवान छौ नि या मे मे सय यौ मा ची जे ये मु फि ये मे ला औ मा शी रे अलौ तमा रे पो मा मे ये गयुना लुवान छौ नि या मे मे साइन शिन फि दे सो यिन मे नि मे ये अलौ तमा पो मा मे ये गयुना लुवान छौ नि या मे मे सिया फि मे ये दबे पो मा मे ये गयुना रे लुवान छौ नि या मे मे खिन मो ने फि जनी दे पो मा मे ये गयुना लुवान छौ नि या मे मे अको फि मे ये अमा रे ညमा रे पो मा गयुना लुवान छौ नि या मे इरहमु मन फिल अर्द मुस्लिम नो मुस्लिम को बे मबु चनरो ये नबुआ तखे चेदु रो छिन तमन मे जी सल्लल्लाहु अलैहि वसल्लम हा तरो चेजे पे म्या मैना इरहमु मन फिल अर्द मे जी मा शी रे वेनिया अपांग को मिनो गयुना था बा यरहमुकुम मन फिस समा मो कोंगे मा शी रे अशिन तखे मिनो को गयुना था मा
အမီရူလ်မူမီနင်ဟဇရတ်ဥမာဘင်ခတ်တာဘ်ရာဒီအလ္လာဟူတာလာတခင်ရဲ့ဒီဂယူနာတရားတွေကိုတင်ပြတဲ့ဟီရွယ်ချက်ကကျွန်တော်တို့အားလုံးဒီလဲတာဝန်ခံတွေဖြစ်တယ်ကျွန်တော်တို့အားလုံးဒီလဲအုပ်ချုပ်တဲ့သူတွေဖြစ်တယ်အဲ့ဒီအတွက်ကြောင့်ကိုစီကိုစီကျွန်တော်တို့ရဲ့အုပ်ချုပ်ခံတွေနဲ့ပတ်သက်ပြီးတော့တို့ရဲ့အခွင့်အရေးတွေအပြည့်အဝပေးဖို့ကြိုးစားပါကျွန်တော်တို့ရဲ့လက်အောက်မှာကျွန်တော်တို့ရဲ့ဘာသာတူတဲ့လူလဲရှိနိုင်တယ်ဘာသာမတူတဲ့လူလဲရှိနိုင်တယ်ဘာသာတူတဲ့လူကိုကျွန်တော်တကြပိုးမျက်နှာသာပေးရင်မတူတဲ့လူကိုလည်းပဲတကြပိုးမျက်နှာသာပေးနိုင်ရမယ်နောက်ဦးစလုံးကိုကျွန်တော်တို့ဟာမြတ်မြတ်တသားနဲ့ဆက်ဆံနိုင်ရမယ်ဒါဟာကောင်းဆောင်ကောင်းရဲ့အရေးချင်းဖြစ်တယ်အဲ့ဒီအရေးချင်းကိုကျွန်တော်တို့မွေးပါဘလို့ပဲကျွန်တော်တို့ကိုပဝင်းချင်းကတုတ်ပြန်ပြီးဖြစ်ပါစေတမန်တော်မိန့်ခဲ့တဲ့မိန့်ကြားချက်ထပ်ပြီးတော့ပြောမှာပါတမန်တော်ကရမှပြန်ပေးဆက်လို့တမန်တော်မပြောပါဘူးဆီလ်မန်ကတောအက်မင်းကိုအဆက်တွယ်ဖြတ်ရင်မင်းပြန်အဆက်တွယ်လို့ဝါဖောအမ်မန်ဇလမက်မင်းကိုမတရားလို့ရင်မင်းခွင့်လွတ်လိုက်ဝါအာဆင်အီလာမန်အဆာအီလိုက်မင်းကိုမကောင်းတဲ့ပုံစံနဲ့ဆက်ဆံရင်မင်းကောင်းတဲ့ပုံစံနဲ့ဆက်ဆံပါလောကမှာမကောင်းတာကိုမကောင်းတာနဲ့ပဲပြန်တုံ့ပြန်ရင်လူအလုံးဟာမကောင်းတဲ့လူကြီးပဲဖြစ်သွားမှာပါလောကဆိုတာကကမ္ဘာလောကကြီးဆိုတာကောင်းတာမကောင်းတာပေါင်းဆက်ဖွဲ့စည်းထားတယ်ကောင်းတဲ့လူလည်းရှိမယ်မကောင်းတဲ့လူလည်းရှိမယ်မကောင်းတဲ့လူမကောင်းတာလို့မယ်ဒါကိုကောင်းတဲ့လူကပါမကောင်းတဲ့ပုံစံနဲ့သွားတုံ့ပြန်ကမ္ဘာမှာလူကောင်းကြမှာမဟုတ်ဘူးကမ္ဘာမှာစနစ်ကောင်းကြမှာမဟုတ်တော့ဘူးအဲ့ဒီအတွက်ကြောင့်အစ္စလာမ်ကပြောတယ်မင်းတို့ပေးဆက်ပြီးတော့မှပဝင်းကျင်ကိုဖွံ့ဖြိုးတိုးတက်အောင်တာယာတဲ့ပဝင်းကျင်ကြီးတစ်ခုတည်ထောင်နိုင်အောင်ကြိုးစားပါလို့အစ္စလာမ်ကတင်ပေးခဲ့တာအဲ့ဒီအစ္စလာမ်ရဲ့အနှစ်သာရတွေအဲ့ဒီအစ္စလာမ်ရဲ့ဆိုးဆုံးမမှုတွေကျွန်တော်တို့နှလုံးသားထဲမှာကိန်းအောင်ရောက်ရှိစေဖို့အတွက်အမီရူလ်မူမီနင်အဇတ်ဥမာဘင်ခတ်တာဘ်ရာဒီအလ္လာဟူတအလန်တခင်ရဲ့ဒီအုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြခဲ့ခြင်းဖြစ်ပါလေးစားတဲ့အစ္စလာမ်သားနာဝင်များခင်ဗျာဒါကတော့တိုင်းပြည်ကတိုင်းပြည်မှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်အခန်းကဏ္ဍမှာပဲဖြစ်ဖြစ်ခင်ဗျာဒီခေါင်းဆောင်တယောက်ဖြစ်သွားပြီဆိုရင်ကျွန်တော်တို့လက်အောက်ငယ်သားတွေကိုဘယ်လိုဆက်ဆံရမလဲအဲ့ဒီရဲ့နမူနာကောင်းတွေအားလုံးကိုကျွန်တော်တင်ပြခဲ့တာအခုကျွန်တော်နောက်ဆုံးတင်ပြမယ်လမြရမဇန်ရဲ့မှာကျွန်တော်နောက်ဆုံးတင်ပြမယ်အခန်းကဏ္ဍတစ်ခုကြံပါဒီအခန်းကဏ္ဍဒီနေ့အင်ရှာလာကျွန်တော်အနည်းငယ်အချိန်ယူပြီးတင်ပြမယ်မနေ့ပြန်ကြရင်ကျွန်တော်နောက်ဆုံးအနေနဲ့အဆုံးတက်ကျွန်တော်တင်ပြသွားမှာဖြစ်ပါအဲ့ဒါကဘာလဲဆိုတော့တခုကတော့ကျွန်တော်အပေါ်ရောက်သွားပြီဆိုရင်ကျွန်တော်အောက်ကလူကိုကျွန်တော်ဘယ်ပုံစံကြည့်မလဲကျွန်တော်အောက်ကလူကိုကျွန်တော်ဘယ်ပုံစံဆက်ဆံမလဲအဲ့ဒါကိုတော့ဟဇတ်ဥမာရရဲ့ပမာနဲ့ကျွန်တော်အချိန်ယူပြီးတော့မှအားလုံးနားလေသဘောပေါက်မယ်လို့မျှော်လင့်ပါတယ်နားလေသဘောပေါက်အောင်လည်းပဲအတတ်နိုင်ဆုံးစူးစမ်းပြီးတော့ကျွန်တော်တင်ပြခဲ့ပြီဖြစ်ပါအခုကျွန်တော်တင်ပြချင်တာကတော့ကျွန်တော်တို့အစ္စလာမ်သာသနာဝင်တွေဟာမတူကွဲပြားတဲ့လူတွေနဲ့ကျွန်တော်တို့အတူနေထိုင်တယ်။တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်မက္ကာမှာမတူကွဲပြားတဲ့လူတွေနဲ့တမန်တော်နေခဲ့တယ်။တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်မဒီနာမှာလည်းပဲမတူကွဲပြားတဲ့လူတွေနဲ့အတူတူနေခဲ့တယ်။မတူကွဲပြားခြင်းကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်မှာအင်အားတရအဖြစ်ဖန်တီးဖို့အတွက်တမန်တော်ကြိုးစားခဲ့။အင်အားတစ်ခုအဖြစ်ဖန်တီးဖို့ကြိုးစားခဲ့တယ်။တာယာမှုတစ်ခုအဖြစ်ဖန်တီးဖို့ကြိုးစားခဲ့တယ်။ပန်းကင်းထဲမှာပန်းတစ်ခုတည်းရှိတာတဲ့ဆိုင်ပန်းပေါင်းမျိုးအစုံလင်ဖြစ်ခြင်းဟာပို့ပြီးတော့မှမျက်စိပဒါတာဖြစ်စေပါဒါဆက်ခန်းထဲမှာဟင်းတစ်မျိုးတည်းဆိုင်ဟင်းမျိုးပေါင်းမင်းမျိုးအမေများနေပြီဆိုရင်ပို့ပြီးတော့မှကောင်းပါတယ်ထိုးနည်းလည်းကောင်းမယ်ဒီကမ္ဘာလောကကြီးမှာအလဖန်ဆင်းထားတဲ့ကမ္ဘာလောကကြီးပါကမ္ဘာလောကကြီးမှာမတူကွဲပြားတာဒီအများကြီးရှိမယ်အားလုံးကိုတူအောင်ဘယ်သူမှလည်းမလုံနိုင်ခဲ့ဘူးဘယ်သူမှလည်းလုံနိုင်မှာမဟုတ်ဘူးလုံနိုင်တဲ့အရှင်အလ္လာဟ်ပဲရှိတယ်ဒါမှအလ္လာဟ်ကမတူအောင်ပဲအလ္လာဟ်ထားထားတယ်အားလုံးကိုလွတ်လပ်စွာအလ္လာဟ်လုပ်ခွင့်ပေးတယ်ကေယာမတ်မှာဘယ်သူမှနဲ့ဘယ်သူမှလည်းအဲ့ဒီဆုံးဖြတ်ချက်အားလုံးဟာဒီသာအလ္လာဟ်ရှင်မြတ်တခင်နဲ့ပဲပတ်သက်တဲ့ဆက်နွယ်တဲ့အလ္လာဟ်ရှင်မြတ်ပဲတရားကိုဆုံးဖြတ်မှာဖြစ်တယ်ဒါပေမဲ့ကမ္ဘာလောကကြီးမှာကျွန်တော်တို့ဒီမတူကွဲပြားတဲ့လူတွေနဲ့နေတဲ့အခါမှာဘယ်ပုံစံနေမှာလဲအထူးသဖြင့်ကျွန်တော်တို့မွတ်စလင်လူနည်းစုတွေရှိနေတဲ့မြန်မာနိုင်ငံမှာပဝေးကျင်းမှာဗုဒ္ဓဘာသာဝင်တွေရှိတဲ့ခရစ်ယာန်ဘာသာဝင်တွေရှိတဲ့ဟိန္ဒူဘာသာဝင်တွေရှိတဲ့နတ်ကိုးကွယ်တဲ့လူတွေလည်းရှိမယ်ရှိကောင်းရှိနိုင်မယ်တချို့ဘာသာမဲတွေလည်းရှိကောင်းရှိနိုင်ဒါတွေအားလုံးဟာမတူကွဲပြားတဲ့ကျွန်တော်တို့ရဲ့အိမ်နီးချင်းတွေပဲတို့နဲ့ပတ်သက်ပြီးကျွန်တော်တို့ဘယ်လိုနေထိုင်ရမလဲတို့ကိုကျွန်တော်တို့ဘယ်လိုသဘောထားရအောင်အာဏာပိုင်တယောက်အနေနဲ့တော့လူကြီးတယောက်အနေနဲ့လက်အောက်ငယ်သားကိုဘယ်လိုသဘောထားမလဲဒါတင်ပြပြီးတော့အခု level အနေနဲ့တို့ကိုကျွန်တော်တို့ဘယ်လိုသဘောထားမလဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်တင်ပြခြင်းပါအဲ့တော့မှတ်ထားမှာကကျွန်တော်ထက်ခါတလဲလဲမှတ်မိအောင်ကျွန်တော်ပြောနေတာပါမတူကွဲပြားတဲ့လူတွေနဲ့အတူရှင်တွဲနေထိုင်တာဟာကျွန်တော်တို့ပဲမဟုတ်ပါဘူးက
ကျွန်တော်တို့ရဲ့နဘောသခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်နေခဲ့ပါလူအများစုအနေနဲ့လည်းတမန်တော်မဒီနာမှာနေခဲ့တယ်လူအနည်းစုအနေနဲ့လည်းတမန်တော်မက္ကာမှာနေခဲ့တယ်နှစ်ခုစလုံးမှာတမန်တော်ဟာမတူကွဲပြားခြင်းကိုအင်အားတရအဖြစ်ပုံဖော်ဖို့တမန်တော်စ조사ခဲ့တယ်အဲ့တော့တမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်ရဲ့ဘဝဖြစ်စဉ်နဲ့ဂျမ်းမြတ်ကုရ်အာန်နဲ့ဟာဒီသ်တော်တွေကိုအခြေခံပြီးတော့မှဒီနေ့ကျွန်တော်တို့မတူကွဲပြားတဲ့လူတွေအနေနဲ့တူနေနဲ့အတူနေတဲ့အခါမှာကျွန်တော်တို့ဘယ်ပုံပဲနည်းနေထိုင်တဲ့လေအဲ့ဒီအရာကတိတ်အေးပါတဲ့ခန္ဓာတစ်ခုလည်းဖြစ်တယ်။နားလည်းသဘောပေါက်အာယုံစိုက်ပြီးတော့နားထောင်တဲ့ခန္ဓာလည်းဖြစ်တယ်။ကျွန်တော်အဲ့ဒါကိုဒီနေ့တင်ပြလေးစားတဲ့အစ္စလာမ်သားနာဝင်များခင်ဗျမုဆလမန်များအနေနဲ့အခုလိုမျိုးမတူကွဲပြားတဲ့လူတွေအများကြီးရှိတဲ့နိုင်ငံမှာကျွန်တော်တို့နေရပြီဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့နဲ့မတူတဲ့မတူဘူးဆိုတာဘာသာယုံကြည်မှုမတူတဲ့မွတ်စလင်မဟုတ်တဲ့လူတွေအနေနဲ့ကျွန်တော်တို့ဆက်ဆံတဲ့နေရာမှာအစ္စလာမ်ဟာကျွန်တော်တို့ကိုအခြေခံမူ၃ခုချပေးတာအခြေခံမူ၃ချက်မူ၃ချက်လေးစားတဲ့မွတ်စလင်များမှတ်ထားပါကျွန်တော်တို့ဒီမတူကွဲပြားတဲ့ပတ်ဝန်းကျင်မှာနေပြီးဆိုရင်အဲ့ဒီပတ်ဝန်းကျင်မှာကျွန်တော်တို့ဒီအောင်မြင်စွာယက်တီလှူရှားနိုင်ဖို့အတွက်ပတ်ဝန်းကျင်ကိုအကျိုးပြုနိုင်ဖို့အတွက်ပတ်ဝန်းကျင်မှာငြိမ်းချမ်းမှုကိုအကောင့်တဲ့ဖော်နိုင်ဖို့အတွက်ဒီမတူကွဲပြားမှုကိုအင်အားတရက်အဖြစ်ကျွန်တော်တို့အသုံးချနိုင်မှုအတွက်အစ္စလာမ်ဟာကျွန်တော်တို့ကိုအခြေခံမှု၃ခုချမှတ်ပေးထားတယ်မွတ်စလင်တို့ဒီအခြေခံမှု၃ခုသလုံးကိုမှတ်မိအောင်လဲစ조사ပါလက်တွေ့အမလုတ်ကျင့်သုံးနိုင်ဖို့လဲစ조사ပါအဲ့ဒီတည်းကအခြေခံမှု၂ခုကိုတော့အင်ရှာလာဒီနေ့ကျွန်တော်ပြီးပြတ်သွားအောင်ကျွန်တော်တင်ပြပြီးမှာနံပါတ်၁အခြေခံမှုကတော့ဘာလဲဆိုတော့အင်ဆာနီဝါဟဒတ်ကျွန်တော်တို့ဒီလူဖြစ်ချင်းမှာအားလုံးတူတယ်ဆိုတော့မူကိုအစ္စလာမ်ကကျွန်တော်တို့ကိုချပေးတာဒါကိုကျွန်တော်တို့အလွယ်တကူပြောတယ်လူကိုလူလိုမြင်ပါလို့ကျွန်တော်တို့ပြောတယ်အဲ့တော့ကျွန်တော်တို့မှတ်ထားမှာကကမ္ဘာမှာလူဟာကျွန်တော်တို့နဲ့ဘလောက်ပဲဘာသာကွဲနေပါစေလူမျိုးဘလောက်ပဲကွဲနေပါစေအသားအရောင်ဘလောက်ပဲကွဲနေပါစေပြောဆိုသုံးလုံးနဲ့ဘာသာစကားဘလောက်ကွဲနေပါစေနေရနေထိုင်နေတဲ့နေရထာနေဘလောက်ပဲကွဲနေပါစေအစ္စလာမ်ကကျွန်တော်တို့ကိုပြောတယ်ဝါဟဒတ်အင်ဆာနီယတ်ကဘာကြီးတစ်ခုလုံးကမိသားစုပဲတဲ့ကဘာကြီးတစ်ခုလုံးမှာရှိတဲ့သူတွေအားလုံးဟာညီရင်းအကိုမောင်ရင်းနှမတွေပဲဒါလူသားဖြစ်ခြင်းကိုအခြေခံပြီးတော့တော်ဆက်တဲ့တော်ဆက်မှုပဲမိစေများမှတ်မိမယ်ကျွန်တော်ဟိုတရက်ကတော်ဆက်မှုတစ်ခုအကြောင်းပြောခဲ့တယ်အဲ့ဒါကတော့ဥခဝတ်အီမာနီအီမန်ကိုအခြေခံပြီးတော့တော်ဆက်တဲ့တော်ဆက်မှုအဲ့ဒါလည်းတော်ဆက်မှုတစ်ခုပဲအခုကျွန်တော်တင်ပြမယ်နံပါတ်1အချက်ကတော့လူဖြစ်ချင်းဆိုတဲ့မူကိုအခြေခံတဲ့တော်ဆက်မှုပဲကျွန်တော်တို့ကဘာမှာအစ္စလာမ်ကပြောတယ်လူကိုလူလို့ပဲမြင်မယ်သူဒီလူဖြစ်တယ်လို့ငါလည်းလူဖြစ်တယ်သူနဲ့ငါနဲ့အတူတူပဲတာမန်အတူတူဖြစ်ယုံနဲ့မကဘူးသူနဲ့ငါဒီလူဖြစ်တယ်ဆိုတဲ့အပေါ်မှာငါတို့ဒီအတူတူပဲလူအချင်းချင်းညီကိုပဲဆိုတဲ့စိတ်တက်ကျွန်တော်တို့အစ္စလာမ်ကထားခိုင်းဘာကြောင့်လဲကျွန်တော်တို့အစ္စလာမ်ရဲ့အခြေခံယုံကြည်ချက်ကဝဟဒတိအီလာအလ္လာဟ်တဘာရဲရှိတယ်ဆိုတဲ့ယုံကြည်ချက်ပါဒါကျွန်တော်တို့ရဲ့ယုံကြည်ချက်အလ္လာဟ်တဘာရဲရှိတယ်ဒီအလ္လာဟ်တဘာရဲကစัจ java ရာအပေါင်းကိုဖန်ဆင်းတယ်အဲ့တော့အလ္လာဟ်ဖန်ဆင်းတဲ့အဖန်ဆင်းကံဒီစัจ java ရာမှာရှိတဲ့ကြီးကျယ်တယ်ဆိုတဲ့အရာတွေတေးမွားတယ်ဆိုတဲ့အရာတွေအားလုံးဟာအလ္လာဟ်ရှင်မြတ်ရဲ့အဖန်ဆင်းကံတွေပဲဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်အလ္လာဟ်တဘာရဲဆိုတဲ့ဒီယုံကြည်ချက်ဒီအတွေ့အခေါ်ဟာကျွန်တော်ရဲ့နှလုံးသားရဲ့အခြေခံကြတဲ့ယုံကြည်ချက်တစ်ခုဖြစ်တယ်လို့ကျွန်တော်တို့ရှရီယတ်ရဲ့အခြေခံလည်းဖြစ်ပါတယ်။အဲ့ဒီအလ္လာဟ်တဘာရဲဆိုတဲ့ယုံကြည်ချက်ကနေနောက်တစ်ခုဘာပေါက်ဖွာလာလဲဆိုတော့ငါတို့လူသားတွေအားလုံးလည်းအတူတူပဲဆိုတဲ့ယုံကြည်ချက်အဲ့ဒီကနေပေါက်ဖွာတယ်။ဘာကြောင့်လဲဆိုတော့ဒီလူသားအားလုံးကိုအလ္လာဟ်တဘာရဲကပဲဖန်ဆင်းခဲ့တာပါ။ကျွန်တော်ရဲ့နဘောသခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်ကအဲ့ဒီအလ္လာဟ်တဘာရဲကနေလူအလုံးအတူတူပဲဆိုတဲ့အခြေခံမူကိုတမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်မိမိရဲ့နောက်ဆုံးခွတ်တော်မှာမိမိရဲ့နောက်ဆုံးမိန့်ခွန်းမှာတမန်တော်မြတ်ကြားခဲ့တဲ့အဲ့ယိုဟန်နတ်အိုလူသားတို့အင်နာအဘာကုမ်ဝါဟစ်မင်းတို့ရဲ့အဖေလည်းတယောက်ပဲတဲ့ကျွန်တော်တို့အလုံးအာဒမ်ကနေစင်တက်လာတာဝအင်နာရဘ်ဘကုမ်ဝါဟစ်မင်းတို့ကိုဖန်ဆင်းတဲ့အရှင်သခင်လည်းတဘာတွေပဲ
Allah ga alon go phan sin ga da kullukum min adam min lo alon di adam ye ta tami de phit de wa adamu min turab adam go Allah ga mye ji ga ni phan sin ga de tabo ga chanaru ye rab le tabha de phit de chanaru ye ba pha kin le be tyaot the phit de chanaru alon ha adam ye ta tami de phit de adam go Allah ga mye ji ne phan sin ga de အဲ့ဒီအတွက်ကြောင့်ကျွန်တော်တို့လူမှန်နေဆိုရင်အားလုံးဟာလူသားပါပဲကျွန်တော်တို့လူကိုကြည့်တဲ့အခါမှာဘာသာတရားတွေအယောင်အစင်းတွေပြောဆိုသုံးနှုန်းနဲ့အသုံးနှုန်းတွေအဝိအစားတွေယဉ်ကျေးမှုတွေအားလုံးကိုဖယ်ပြီးတော့မှအစ္စလာမ်ကပြောတယ်နံပါတ်1မင်းရဲ့ပဝင်းချိန်မှာရှိတဲ့လူကိုမင်းကြည့်လိုက်တာနဲ့နံပါတ်1မင်းလူကိုလူလို့မြင်ဖို့စူးစမ်းပါဒါဟာလူတယောက်အတွက်ပဝင်းချိန်မှာရှင်းတန်းနေထိုင်မဲ့လူတယောက်အတွက်အကြီးမားဆုံးတာဝန်ပဲအဲ့ဒီလူကိုမင်းဟာအကန့်တခုခုဘာသာတရားတွေရဲ့အတားအဆီးတွေယဉ်ကျေးမှုတွေရဲ့အချုပ်အနှောင်တွေအဲ့ဒီတိုင်းပဲအတားရောင်တွေရဲ့ခွဲခြားမှုတွေကိုမင်းထားပြီးတော့မှမင်းတွားကြည့်မယ်ဆိုရင်အဲ့ဒီလူကိုကိုယ်နဲ့အတူတူလူပါပဲလို့မြင်ဖို့တိတ်ခတ်တယ်အဲ့ဒီအတွက်ကြောင့်အစ္စလာမ်ကပြောတယ်လူကိုလူလို့မြင်မှမင်းပဝင်းချိန်မှာရှိတဲ့လူအလုံးဟာလူသားတွေပါပဲယာအယိုဟန်နာစ်တကူအိုလူသားတို့အလ္လာဟ်ကိုကြောက်ပါရဘ်ဘကူမူလ္လဒီသောရဘ်ကိုကြောက်ပါခလကကုမ်မင်နဖ်စ်ဝါဟီဒာအဲ့ဒီရဘ်ဟာအသက်တစ်ချောင်းတည်းကနေအာဒမ်အလိုင်းစလမ်တဘာတည်းကနေကျွန်တော်တို့လူသားတွေကိုဖန်ဆင်းခဲ့တာပါဂျမ်းမြတ်ကုရ်အာန်နောက်တနေ့မှာအလ္လာဟ်ရှင်မြတ်မိန့်ကြားတော်မူတဲ့ဝဟူဝလ္လဒီအန်ရှာကုမ်မင်နဖ်စ်ဝါဟီဒာအလ္လာဟ်ရှင်မြတ်ဟာလူသားတွေအားလုံးကိုအသက်တစ်ခုတည်းကနေဖန်ဆင်းခဲ့တာပါအသက်တစ်ခုတည်းကနေဖန်ဆင်းခဲ့တာအဲ့ဒီအတွက်ကြောင့်လူကိုလူလို့မြင်ပါဆိုတော့လူကိုလူလို့မြင်သူ့ရဲ့နောက်ဆက်တွဲမှာဘာထူးခြားလာလဲဆိုတော့အစင်တန်းခွဲတာဒီပပျောက်လာအစ္စလာမ်မတိုင်ခင်တုန်းကကဘာမှာအစင်တန်းခွဲကြမှုတွေဟာအခိုင်အမာရှိခဲ့ပါဘ누구ကိုမှဝေဖန်ခြင်းမဟုတ်ဘူးဘ누구ကိုမှပုတ်ခတ်ခြင်းမဟုတ်ဘူးတမိုင်းမှာရှိခဲ့တဲ့အဖြစ်အပျက်အမှန်တွေကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်ကျွန်တော်တို့အရပ်တွေမှာလည်းရှိတယ်အရပ်တွေလည်းပဲအရပ်မဟုတ်တဲ့လူကိုသူတို့တော်တော်တေးတိမ်နဲ့အကြည့်နဲ့သူတို့ကြည့်အဲ့ဒီတိုင်းမဲ့ယဟူဒီတွေရှိမှကြည့်မယ်ဆိုရင်လေယဟူဒီတွေကမပြောလဲဆိုတော့တကယ်လူအစ်စ်ကငါတို့လူသားငါတို့ယဟူဒီတွေပဲကျန်တဲ့လူတွေဟာငါတို့ယဟူဒီတဲ့တဆင့်နေတဲ့လူသားတွေဖြစ်တယ်ငါတို့ယဟူဒီတွေကိုအကျွေးအလုံးအကျွေးပြုဖို့အလ္လာဟ်ကဖန်ဆင်းထားတာပါကျွန်တော်တို့ဟိန္ဒူမှာဆိုရင်လည်းပဲဒီဇနိဇမြင့်ဗရဟမန်နဲ့တခြားအုပ်စုတွေနဲ့ခွဲကြတာဒါအားလုံးကျွန်တော်တို့အတိပဲအဲ့ဒီတိုင်းမဲ့အီရန်ဤတွေမှာပြန်ကြည့်မယ်ဆိုရင်လည်းပဲသူတို့တကိုးထွားနေတဲ့အချိန်တုန်းကသူတို့ဟာငါတို့အီရန်ဤတွေဟာတခြားလူတွေနဲ့မတူဘူးငါတို့ကတအားကိုမြင့်မြတ်တာဘလို့မြင့်မြတ်လဲဆိုရင်ငါတို့ရဲ့အရှင်သခင်နေငါတို့ကိုအုပ်ချုပ်တဲ့မင်းဆိုးရာဇာမဟာစီမဟာသွေးတွေဆိုရင်သူတို့ရဲ့ခန္ဓာကိုယ်ထဲမှာစီးနေတဲ့သွေးဟာလူရဲ့သွေးမဟုတ်ဘူးခိုဒါကခွန်းအလ္လာဟ်ရဲ့သွေးဟာစီးစင်းနေတယ်ဆိုပြီးတော့ပြောတယ်ကျွန်တော်တို့အဝေးကြီးမကြည့်နဲ့ဂျပန်နေပဲကျွန်တော်တို့မြန်မာနိုင်ငံနေအင်ကြီးချင်းအာရှနိုင်ငံတွေကိုတိမ့်နေချိန်မှာသူတို့ကိုသူတို့ပြောတယ်သူတို့ဟာနေမျိုးနေနွယ်တွေလို့ပြောတယ်သူတို့ရဲ့ဘယင်တွေဟာနေမင်းကြီးကနေသူတို့ရဲ့အစင်းတက်လာတယ်ဆိုပြီးတော့ပြောတယ်အဲ့တော့ကုရ်အန်ကဘာပြောလဲဆိုတော့လူကိုလူလိုပဲမြင်ရမယ်လူချင်းချင်းအစင်းတက်လို့ဟာခွဲခြားခြင်းပြုလို့မရဘူးဂျမ်းမြတ်ကုရ်အန်ကအဲ့ဒီနေပေါင်း1400အရင်ကတည်းကလူချင်းချင်းအစင်းတန်းခွဲခြားတာတွေအားလုံးကိုကုရ်အန်ကတိုက်ဖြတ်ခဲ့တယ်အင်နာခလကနာကုမ်မင်ဇကရင်ဝအွန်ဆာမင်းတို့လူသားအားလုံးကိုဒီတဖေဒီတမေတဲကနေပြီးတော့ပဲဖန်ဆင်းခဲ့တာဝဂျအလ္လာကုမ်ရှူအူဘဝကဘာအီလာလီတာအာရဖူပြီးတော့မင်းတို့ကိုအုပ်စုတွေခွဲပလိုက်တယ်မင်းတို့ကိုမျိုးနွယ်စုတွေခွဲလိုက်တယ်အဲ့ဒီအုပ်စုခွဲတာမျိုးနွယ်စုခွဲတာဟာလီတာအာရဖူတယောက်နဲ့တယောက်မိတ်ဆက်ရလွယ်ကူအောင်မင်းတို့ကိုခွဲပေးတာအုပ်စုကွဲတာမျိုးနွယ်စုကွဲတာကိုကြည့်ပြီးတော့တယောက်နဲ့တယောက်မင်းတို့ဟာသူမြတ်တယ်ငါကနှိမ့်နေငါကမြတ်တယ်သူကနှိမ့်နေဆိုတဲ့ပုံစံနဲ့အဲ့လိုတွတ်တွတ်လို့မရပါဘူးတဲ့အစ္စလာမ်ကပေးတဲ့တော်တော်ကောင်းတဲ့အတွေးခေါ်ကောင်းတစ်ခုမိတ်ဆွေတို့လက်ဆောင်ဖြင့်မှတ်ထားပါကဘာမှာလူဖြူလူမဲ့အသားရောင်ခွဲခြားနှိမ့်ကွတ်တာပျောက်သေးတာတိတ်မကြသေးဘူးဒါတော့မှတချို့နေရာတွေမှာတခါတခါကျရင်ဒီကိစ္စကပြန်ပြန်ပြီးတော့ပေါ်လာခဲ့တယ်လူမျိုးရေးခွဲခြားတာအသားရောင်ခွဲခြားတာအစ္စလာမ်ကဘာပြောလဲဆိုတော့လေးစားတဲ့မွတ်စလင်များခမမွတ်စလင်များကိုပြောနေခြင်းမှာမွတ်စလင်နေမှတ်ထားပါအစ္စလာမ်ကပြောတယ်တဘာဝအားဖြင့်အလ္လာဟ်ချီးမြှင့်တဲ့အရာပေါ်မှာအခြေခံပြီးမင်းရဲ့မြင့်မြတ်မှုဆိုတာဖြစ်မလာဘူးတဲ့ဝေးတုံးကမိဘကအသားဖြူတယ်အဲ့တော့ကိုယ်အသားဖြူလာတယ်အဲ့တော့ကိုယ့်ရဲ့အသားဖြူခြင်းဟာ
ကိုယ့်ရဲ့တော်ချင်းနဲ့မပတ်သက်ဘူးကိုယ့်ရဲ့အရေးချင်းနဲ့မပတ်သက်ဘူးတဘာဝအဖြစ်အလ္လာချီးမြှင့်တာအဲ့ဒီအတွက်ကြောင့်ဒီအသားဖြူချင်းကိုအခြေခံပြီးတော့မှမင်းဒီလက်မထောင်ဝင်မရှိဘူးမွေးကြဲကမဲမဲလေးမွေးလာတယ်ဒါပေမဲ့ဒါတဘာဝအဖြစ်အလ္လာချီးမြှင့်တာအဲ့ဒီမဲတာကိုကြည့်ပြီးတော့မှစိတ်တကြစရာမလိုဘူးမွေးကြဲကအရက်ဖြစ်လာတယ်ဒီအရက်ဖြစ်တာကိုကြည့်ပြီးတော့ဝင့
ကျွန်တော်တင်ပြခဲ့ခြင်းမရှိပါဘူးလူရဲ့တန်ဖိုးကိုဖျက်လို့မရဘူးလူရဲ့တန်ဖိုးကိုဘာနဲ့ဖျက်မလဲဆိုရင်လူကိုယ်တိုင်စူးစမ်းရှာဖွေထားတဲ့အရေးအချင်းကိုအခြေခံပြီးတော့ပဲလူရဲ့တန်ဖိုးဖျက်မှာဒါကိုကျွန်တော်တို့ရဲ့နဗဝတ်သခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဝါဆလမ်ကမိန့်ကြားခဲ့တယ်လာဖဇလာလီအာရဘီယင်အလာအဂျမီ ငါဒီအာရဘီဖြစ်လို့အဂျမီတဲ့ပုံမြတ်တယ်လို့ပြောလို့မရဘူးမင်းရဲ့အာရဘီဖြစ်ခြင်းမဖြစ်ခြင်းဟာဒါမင်းရဲ့ရွေးချယ်ခွင့်မဟုတ်ဘူးအလ္လာဟ်မင်းကိုချီးမြှင့်ထားတာလာဖဇလာလီအာရဘီယင်အလာအဂျမီအာရဘီဖြစ်လို့အဂျမီတဲ့ပုံတားတယ်ဆိုတာမရှိဘူးဝလာလီအဘယဒ်အလာအစဝတ်အသားအရောင်ခွဲကြတာကိုနေပေါင်းထောင်၄၀၀အရင်ကတမန်တော်တိုက်ဖြတ်ခဲ့တာကဘာမှာမနေ့တနေ့မှပျောက်တယ်ဒါမဲ
sallallahu alaihi wasallam ha dege quraish myo ne win ni dege ansari de arabi de so ra tait atan kaung ne dege atan kaung ne lu ywe a mya ji thwat nai ne do ba mai tamon a mye ji sallallahu alaihi wasallam ha ho africa ga ni la de nakhang ga thu zabeng ga kaok myalong ga ye nakhang ga pwa sa ta phi ata ga me hazrat bilal habashi radhiyallahu ta'ala an takain africa ga le african hazrat bilal go islam ye paramauzon azan go tamon a mye ji sallallahu alaihi wasallam so gwe chi mye mi ro ma gaba ma tamon no ha ata yaung khwe ja mu go paramauzon tai phyat khe ba leza de islam ta na wo mya khmya da ha chano ro ti tan goun yu de so ra thet ko ai a ye chin ni khwe ja de a ye chin ni go ma shi aw chano ro de ma chou sa ya ma aw ra tamon no mai ne la fazla li arabiyin ala ajami arabi phet lo ajami de pon myet de lu pyo lo ma ya bu wala li abyada ala aswad sabalo ta thau sa nga ye di ata ga phyu lo ata me de lu de nga pon myet de nga di lu phyu phet lo lu me de po bi ta de lo pyo lo ma ya bu inna akramakum indallahi atqakum allah sime ta khin ya than naw pa ma a chi ma thong tan bo ha min lo nalon tha de ma shi de allah ye a chaut ya min lo nalon tha de ma shi de allah ye chi che mu မင်းတို့နှလုံးသားထဲမှာရှိတဲ့အလ္လာဟ်ရဲ့အမိန့်နာခံမှုမင်းတို့နှလုံးသားထဲမှာရှိတဲ့လူပီတမှုဟာဒါအလ္လာဟ်ရှင်မြတ်သခင်ရဲ့ထံတော်ပေါ်မှာတန်ဖိုးဖြတ်မဲ့အရာပဲအဲ့တော့လေးစားတဲ့အစ္စလာမ်သာနာဝင်များခင်ဗျာမတ်မီအောင်ပြန်ပြောရရင်တဘာဝအဖြစ်ရတဲ့အရေးအသွေးတွေကိုကျွန်တော်တို့ဒီဂုံယူဝင့်ကြွားတဲ့နေရာမှာလုံးဝသုံးဝေးမရှိပါဘူးအစ္စလာမ်ကဒါကိုလည်းပဲဒီနေရာမှာတာပုံမြတ်တယ်ဆိုပြီးတော့ဝင့်ကြွားခွင့်မပြုပါဘူးအစ္စလာမ်ဟာမွန်မြတ်မှုကိုဘာနဲ့ချိတ်ဆက်ထားလဲဆိုရင်လူတယောက်ရဲ့ပင်ကိုစ조사အာထုတ်ပြီးရလာတဲ့အရေးချင်းပေါ်မှာအခြေခံပြီးတော့မှလူတယောက်မွန်မြတ်လားမမွန်မြတ်လားဆိုတာကိုအစ္စလာမ်ဟာတတ်မှတ်ပေးခဲ့တာအဲ့ဒီအတွက်ကြောင့်ကမ္ဘာလောကကြီးမှာလူသားမှန်အားလုံးအတူတူပဲဆိုတဲ့အတွေးကိုအစ္စလာမ်ကနှစ်ပေါင်း1400အရင်ကတည်းကပေးခဲ့တယ်ဘယ်လောက်ထိပေးခဲ့လဲဆိုရင်ဂျမ်းမြတ်ကုရ်အာန်ရဲ့ဆူရာအ်ဘနီအစ္စရာအိလ်မှာဂျမ်းမြတ်ကုရ်အာန်ရဲ့15ပါရာမှာစူရာဂန္နာအရာ18ဂန္နာဖြစ်တယ်အဲ့ဒီမှာကျွန်တော်တို့လေ့လာကြည့်ပါအလ္လာဟ်ရှင်မြတ်မိန့်ကြားတော်မူတယ်ဝလကဒ်ကရမ်နာဘနီအာဒမ်ဝလကဒ်ကရမ်နာဘနီအာဒမ်ဘနီအာဒမ်လို့ပြောရင်ဘာသာပေါင်းစုံရှိသမျှဒီကမ္ဘာလုံးကလူအယုတ်အလက်အမျက်မရွေးအားလုံးပါတယ်လူနဲ့ပတ်သက်ပြီးတော့အလ္လာဟ်ကကုရ်အန်ထဲမှာမိန့်တယ်ဝလကဒ်ကရမ်နာဘနီအာဒမ်ဧကံမလွဲငါအရှင်မြတ်တီအာဒမ်ဤတာသမီများကိုဂုံတိန်ထူးကဲမြင့်မြတ်စေတော်မူခဲ့သည်အလ္လာဟ်ရှင်မြတ်ကမိန့်တာအာဒမ်ရဲ့တာသမီမိုင်ဂုံရှိတယ်လူသားဆိုတာစကတည်းကလူဂုံနဲ့မွေးလာလူသားကိုမွေးလူဂုံရဖို့အတွက်ကဘာမှလုပ်စရာမလိုဘူးအသားအရောင်ဖြူစရာမလိုဘူးဘာသာတရားတူစရာမလိုဘူးလူမှန်နေဆိုရင်အလ္လာဟ်ကအားလုံးကိုဂုံပေးတာငါအလ္လာဟ်တော်ဂုံပေးရင်မင်းတို့လူသားဘာကြောင့်မပေးရမှာဝါလကဒ်ကရမ်နာဘနီအာဒမ်ဧကံမလွဲငါအရှင်မြတ်တီအာဒမ်ဤတာသမီများကိုဂ
ကုန်တိန်ထူးကဲမြင့်မြတ်စေတော်မူခဲ့လေသည်ဆိုကျမ်းမြတ်ကုရ်အန်ထဲမှာအလ္လာဟ်ရှင်မြတ်သခင်မိန့်ကြားထားတယ်နောက်တစ်နေရာမှာအလ္လာဟ်မိန့်ကြားတယ်ဆူရာ 3 မှာဝတ်တင်ဝဇိုင်တူန်ဝတူရီစီနီဝဟာဇယ်ဘလဒ်အမီနလကဒ်ခလကနလ်အင်ဆာနာဖီအဟ်ဆနီတကဝီမ် လူမနဲ့ဆိုရင်မုံမြတ်တလို့မျိုးပဲလကဒ်ခလကနလ်အင်ဆာနာဖီအဟ်ဆနီတကဝီမ်လူသားကိုငါအလ္လာဟ်ရှင်မြတ်ကအကောင်းဆုံးသောအချိုးအဆက်ပုံပန်းတရံနဲ့ဖန်ဆင်းထားတယ်ကဘာမှာရှိတဲ့အဟိတ်တရိစ္ဆာန်ဘယ်တော်ဝါတွေဘလောက်ပဲလှနေသည်ဖြစ်ပါသည်ကဘာမှာအလ္လာဟ်ဆုံးလူသားဟာအလ္လာဟ်ဆုံးသောတော်ဝါဟာလူသားပဲဘလောက်ပဲမဲနေပါစေဘလောက်ပဲမျက်လုံးပြူးနေပါသည်ဘလောက်ပဲနှခေါင်းပွားနေပါသည်ဘလောက်ပဲနှခမ်းတွေထောနေပါသည်ဒါမဲ့အလ္လာဟ်ရှင်မြတ်မိတ်နဲ့လူသားလောက်ပုံပန်းတရံကြတဲ့လူသားလောက်အစ်အပေါက်တွေလှပါတဲ့ဒရဝါအလ္လာဟ်ကဘာမှာမဖန်ဆင်းနာဘူးလူတန်ဖို့ကိုအစ္စလာမ်ဟာလူတန်ဖို့ကိုအစ္စလာမ်ဟာမြင့်တင်ပေးခဲ့တယ်အဲ့ဒီအတွက်ကြောင့်အနည်းဆုံးအနေနဲ့ပြောရရင်လေးစားတဲ့အစ္စလာမ်သာနာဝင်များခင်ဗျာကျွန်တော်တို့ဒီမတူကွဲပြားတ
ကပါလဲဆိုတော့လူကိုလူလို့ပဲမြင်ပါလူမိုင်းအလုံးကိုဂုံပေးလေးသားကိုကြိုးစားပါတမန်တော်မြတ်ဆလ္လာလာလိဝဆလမ်ဟာတီးတန့်ပြောခဲ့တာမဟုတ်ဘဲနဲ့ကိုယ်တိုင်အမှတ်လုပ်ခဲ့ပါတယ်တကယ်တမန်တော်မြတ်ကြီးဆလ္လာလာလိဝဆလမ်ထိုင်နေတဲ့အချိန်ယဟူဒီတယောက်ရဲ့ဂျနာဇာရောက်လာဂျနာဇာထမ်းပြီးတော့ဒါကဘူခါရီထဲမှာလာတဲ့ဟာဒီစ်ပါအီမာမေဘူခါရီရဟမ်တူလာလိုက်ကဒီဟာဒီစ်ကိုမတင်ပြခင်အရင်မှာခေါင်းစဉ်တက်တယ်ဘာဘုမန်ကာမာလီဂျနာဇတ်ယဟူဒီယင်ယဟူဒီရဲ့ဂျနာဇာအတွက်မတည့်ရတဲ့အခန်းကဏ္ဍတရတမန်တော်မြတ်ဆလ္လာလာလိဝဆလမ်ဟာမိမိရဲ့အစ်ဟာဘ်တွေနဲ့မိမိရဲ့တာဝကတွေနဲ့ထိုင်နေတဲ့အချိန်မှာယဟူဒီတယောက်ရဲ့ဂျနာဇာယဟူဒီတယောက်ရဲ့အတုဘဖျက်လာတယ်အဲ့ဒီအချိန်မှာအတူပါတမန်တော်အရှိန်နာလေဖြတ်လာတော့ဂျနာဇာတမန်တော်အရှိန်နာရောက်လာတော့တမန်တော်မတည့်ရလိုက်တမန်တော်မတည့်ရလိုက်ဆာဟာဘာတွေအလုံးအံ့ဩနေတယ်အံ့ဩပြီးတော့ဆာဟာဘာတွေတမန်တော်ကိုရှောက်တင်တယ်ယာရဆူလလာဒါကမွတ်စလင်မဟုတ်ဘူးဒါကကျွန်တော်တို့နဲ့ဘာသာမတူတဲ့ယဟူဒီရဲ့အတူပါယဟူဒီရဲ့ဂျနာဇာတမန်တော်ဘာကြောင့်မတည့်ရလိုက်တာမတည့်ရတယ်ဆိုတာသူ့ကိုအစ်ကရမ်ပေးလိုက်တဲ့သဘောပဲသူ့ကိုအယုတ်တိပေးလိုက်တဲ့သဘောပဲတမန်တော်မြတ်ဆလ္လာလဟ်အလိမ်မိတ်နဲ့ तू လဲလူသားပဲလေတမန်တော်မိတ်နဲ့ तू လဲလူသားပဲတဘောကလူမှန်နေဆိုရင်တမန်တော်မြတ်ဆလ္လာလဟ်အလိမ်ကတက်ရှိတဲ့လူကိုလည်းပဲတမန်တော်ဟာဂုံပေးလေးစားခဲ့သလိုတတ်မဲ့အတောက်ဇီဝိခြုံငိမ့်သွားတဲ့လူကိုလည်းပဲတမန်တော်ဂုံပေးလေးစားခဲ့တယ်ဒါနဲ့ပတ်သက်ပြီးတော့အစ္စလာမ်မှာခိုင်မာတဲ့အဖြစ်အပျက်တွေအများကြီးရှိတယ်ဂဇဝါအာဇာဘ်လို့ခေါ်တဲ့တပ်ပေါင်းစုတိုက်ပွဲမက္ကာကလူတွေရှိသမျှလူတွေအားလုံးပေါင်းပြီးတော့မှမဒီနာကိုတိုက်တဲ့အချိန်မှာအဲ့ဒီမက္ကာကလာတဲ့စစ်တပ်ဘက်ကလူတယောက်တေသွားတယ်ဟိုဘက်ဒီဘက်တိုက်ခိုက်ရင်းနဲ့တေသွားတယ်ဖြစ်ချင်းတော့အဲ့ဒီလူရဲ့အလောင်းကမွတ်စလင်တွေရသွားတယ်ရသွားတော့မက္ကာသားတွေကစိတ်မကောင်းဘူးငါတို့လူရဲ့အလောင်းကိုယူခြင်းနဲ့အဲ့တော့တမန်တော်စီကိုကန့်လန့်နဲ့အဲ့ဒီအလောင်းကျွန်တော်တို့ကိုပြန်ပေးပါတဲ့တောင်းတလောက်ပတ်စံကျွန်တော်တို့ပေးမယ်တဲ့တမန်တော်မြတ်ဆလ္လာလာလိဝဆလမ်ကအဲ့ဒီအလောင်းကိုဆဟာဘာတွေကိုအမိန့်ပေးတဲ့အဲ့ဒီအလောင်းကိုပေးလိုက်တဲ့အလကားပေးလိုက်တဲ့လူတယောက်ကိုပတ်စံနဲ့ရောင်းစားတာဟာအဲ့ဒီလူကိုစော်ကားခြင်းပဲတဲ့မွတ်စလင်မဟုတ်ရင်လည်းပဲအဲ့ဒီလူဟာလူဖြစ်တယ်အသက်ရှင်နေရင်လည်းပဲသူလူပဲအသက်သေးဝိုင်းရင်လည်းလူပဲလူကိုလူလို့မြင်ပြီးတော့မှလူကိုလူလို့တန်ဖိုးထားဖို့ကြိုးစားဖို့တမန်တော်ဟာဘလောက်ထိသင်ခန်းစာပေးခဲ့လဲဆိုရင်ရှင်တဲ့လူတွေရဲ့ဘောင်ကိုကြော်ပြီးတော့မှကွယ်လွန်တဲ့လူတွေအထီးကိုပါတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းကအစ်ကရမ်လုပ်ခဲ့အစ္စလာမ်တာနာမတိုင်ခင်တုန်းကအာရဗ်ရဲ့ထုံးစံရှိတဲ့စစ်ပွဲနဲ့ပတ်သက်လိုက်သူတို့မှဘာဥပဒေမှမရှိဘူးအဲ့လိုမျိုးတိုက်ပွဲတိုက်လိုက်လို့တစ်ဖက်ကရန်သူအလောင်းရောက်သွားပြီဆိုရင်ဘာလုပ်လဲဆိုတော့နရွက်တွေဖြတ်တယ်နှာခေါင်းတွေဖြတ်တယ်ဗစက်တွေဖြတ်မယ်ရင်ကိုခွဲမယ်မျက်လုံးတွေထုတ်မယ်အဲ့ဒီလိုမွတ်စလာလို့ခေါ်တယ်ရုပ်ပြစင်းပြဖြစ်အောင်လုပ်တာတမန်တော်မြတ်ကြီးဆလ္လာလာလိဝဆလမ်ရဲ့ဥယီတော်ဆယ်ယီဒူရှူဟာဒါဟဇရတ်ဟမ်ဇာရဒီအလာဟူတာလန်တခင်အဟုတ်စစ်ပွဲမှာရှဟီဒ်ဖြစ်သွားတဲ့အချိန်ဟဇရတ်ဟမ်ဇာရဲ့ဒီမယက်လည်းပဲအဲ့ဒီအတိုင်းပဲအဲ့ဒီအတိုင်းပဲရုပ်ပြစင်းပြအလုတ်ခံရတယ်တမန်တော်မြတ်ကြီးဆလ္လာလာလိဝဆလမ်ဟာစစ်တပ်နဲ့ပတ်သက်တဲ့ပထမဦးဆုံးဒီနေ့ကဘာမှာစစ်တပ်နဲ့ပတ်သက်တဲ့တိုက်ပွဲဖြစ်သွားပြီဆိုရင်ကဘာလုံးဆိုင်ရာဥပဒေတွေတတ်မှတ်ထားတယ်အဲ့ဒီဥပဒေတွေရဲ့ရှေ့ပြေးဟာနေပေါင်း1400အရင်ကတမန်တော်မြတ်ကြီးဆလ္လာလာလိဝဆလမ်ချမှတ်ခဲ့တာပါဒါကနောက်အင်ရှာအလာကြုံတဲ့အခါကျရင်
jihad ne patte de akhan khana yau lain islam ha balaw thi di ka kwe yi akhan khana ma le be san tin mu de lou khe de ka ba ga lu de ko balaw myesi phwin pe khe le so da chano tin pya ma ba lo lo de di ni ro ait takhu be chano tin pya chin ne taman no myin sallallahu alaihi wasallam ka ba ma patama u so arab ka ba ma patama u so taman no ha အမိထုတ်ပြန်ခဲ့တယ်လူဆိုတာကငါတို့ရဲ့ရန်သူဖြစ်နေလင့်ကစားလူကိုတန်ဖိုးထားရမယ်အဲ့ဒီအတွက်ကြောင့်တတ်နိုင်စစ်ပွဲကိုရှောင်မယ်အကိမလွဲတာမရှောင်တာစစ်ပွဲလုပ်ရမယ်ဆိုရင်လည်းပဲတကယ်ငါတို့တတ်မှတ်ထားတဲ့စည်းကမ်းတွေအတိုင်းလုပ်ရမယ်အဲ့ဒီစည်းကမ်းတွေကတော့ဒီနေ့ကဘာမှာရှိတဲ့စစ်တပ်တွေရဲ့ဥပဒေတွေရဲ့ရှေ့ပြေးတွေပါဒါပေမဲ့ဒီဟာပြောဖို့အချိန်မရှိပါဘူးအဲ့ဒီတွေကဥပဒေတစ်ခုကပါလဲဆိုတော့စစ်သားတယောက်ကိုမိသွားပြီသူ့ကိုတကယ်အပြစ်ကြီးလို့တတ်ဖို့လို့ရင်ချက်ချင်းလန်ရင်ပြစ်တတ်လိုက်ပါကွာသူ့ကိုနှိမ့်ပြီးတော့မှဒုက္ခပေးတာမလုပ်အောင်နံပါတ်1နံပါတ်2အဲ့လိုမျိုးလူတယောက်ကတိုက်ပွဲမှာကြသွားပြီရန်သူအလောင်းရသွားပြီဆိုရင်လည်းပဲတဲ့အဲ့ဒီလူနဲ့ပတ်သက်ပြီးတော့အဲ့ဒီလူနဲ့ပတ်သက်ပြီးသူ့ရဲ့နှာခေါင်းတွေပါးစပ်တွေနှရွက်တွေဖြတ်ပြီးတော့မျက်လုံးတွေထုတ်ပြီးတော့မှရန်သူရဲ့အလောင်းကိုရုပ်ပြက်ဆင်းပြက်ဖြစ်အောင်မလုပ်အောင်သူဒီရန်သူဖြစ်လင်ကစားသူဒီငါတို့ကိုတိုက်တဲ့လူဖြစ်လင်ကစားသူဒီမွတ်စလင်မဟုတ်သူဖြစ်လင်ကစားသူဒီလူဖြစ်တယ်လူရဲ့အစ်ကရာမကိုလောက်ရမယ်ရန်သူရဲ့ရုပ်အလောင်းကိုလည်းပဲရုပ်ပြက်ဆင်းပြက်ဖြစ်အောင်လောက်ခွင့်မရှိဘူးဆိုပြီးတော့နေပေါင်း1400ယင်ကကျွန်တော်တို့ရဲ့နဘောတခင်ကျေးဇူးတော်ရှင်ဓမ္မနမယကြီးဆလလာဟူအလัยဝဆလမ်ဟာဒီဥပဒေတွေထုတ်ပြန်ခဲ့ပြီးတော့မှလူကိုဂုံပေးခဲ့တယ်လေးစားခဲ့တယ်အစ္စလာမ်ဟာဘာသာမတူတဲ့လူတွေကိုဘလောက်ဒီဂုံပေးခဲ့လဲလေးစားခဲ့လဲဆိုရင်ကျွန်တော်တို့မွတ်စလင်နေကျွန်တော်တို့ ਨੇ ဘာသာမတူတဲ့လူကိုကျွန်တော်တို့ကာဖီလို့ခေါ်တယ်ဘာသာမတူတဲ့လူကိုကာဖီလို့ခေါ်တယ်အစ္စလာမ်ရဲ့လက်အောက်မှာအမှုထမ်းတဲ့လူကိုဇင်မီလို့ခေါ်တယ်အစ္စလာမ်ရဲ့နိုင်ငံမှာအခွန်ပေးပြီးနေတဲ့လူကိုဇင်မီလို့ခေါ်တယ်တကယ်တော့ယုတ်တည်းချင်းတချို့ကဟာဆရာဒီကာဖီဆိုတဲ့အတုံးတော်ကြီးကရိုင်းတာပေါ့ဘယ်ပြောလို့ကောင်းမလဲဇင်မီကတော့ဒီအတုံးတော်မလုံးသိမ့်ဘူးတကယ်တော့ဇင်မီကကာဖီဆိုတဲ့အတုံးတော်ဟာအလုံးတရာမှယဉ်ကျေးတဲ့အတုံးတော်မှာဇင်မီဆိုတာကအခွန်ထမ်းနေတဲ့သူကိုခေါ်တာသူတကယ်အခွန်ထမ်းနေလို့သူ့ကိုအခွန်ထမ်းတဲ့လူလို့ပြောတာကာဖီရဲ့အတိတ်ဘက်ကလက်မခံတဲ့လူအစ္စလာမ်ကိုလက်မခံတဲ့လူကာဖီကိုဘာသာပြန်နန်မွတ်စလင်မွတ်စလင်မဟုတ်သူဆိုတဲ့အတိတ်ပဲရတယ်အဲ့ဒီမွတ်စလင်မဟုတ်သူတွေမှာကျမ်းနဲ့စလုံးရိုင်းနဲ့စလုံးလုံးဝမပေါ့ဒိဋ္ဌိလို့လည်းကျွန်တော်တို့မပြောတခြားကျမ်းတန်းတဲ့အတုံးတော်တွေကျွန်တော်တို့အစ္စလာမ်ကမသုံးကျွန်တော်တို့ကမွတ်စလင်မဟုတ်တဲ့လူကိုကျွန်တော်တို့ကအဲ့လောက်ပဲကျွန်တော်တို့သုံးတယ်ကာဖီကာဖီရဲ့အတိတ်ဘက်ကလက်မခံသူတဘောကနန်မွတ်စလင်မွတ်စလင်မဟုတ်သူဆိုတဲ့အတိတ်ပဲရတယ်အဲ့ဒီအတွက်ကြောင့်မက္ကာကလူတွေကအာရဘီတိတ်ကျွမ်းတယ်တမန်တော်မြတ်ဆလ္လာလာအလัยဝဆလမ်ကိုပုံသင်အမျိုးမျိုးသူတို့ဟာစောရကတက်ပေမဲ့သူတို့ကိုကာဖီလို့ခေါ်တဲ့အတုံးလုံးနဲ့ပတ်သက်ပြီးတော့သူတို့ဘရောမစောရကမတက်ဘူးကုရ်အာန်ထဲမှာအလ္လာဟ်သူတို့ကိုသုံးတယ်ဝဟုမ်ဘီလ်အာခီရတီဟွမ်ကာဖီရွန်ဒီလူတွေဟာနောင်တမလုံးအာခီရတ်ကိုလက်မခံတဲ့လူတွေပဲအဲ့ဒီအတုံးလုံးဟာယဉ်ကျေးတဲ့အတုံးလုံးဖြစ်လို့မက္ကာကလူတွေကသူတို့ကိုသူတို့ကာဖီဆိုတဲ့အတုံးလုံးတော့သုံးတယ်အင်နာဘီမာအူရ်ဆီလ်တွမ်ဘီဟီကာဖီရွန်မင်းတို့ယူလာတဲ့ဥစ္စာကိုငါတို့လက်မခံဘူးငါတို့ညင်းတယ်ဒီအတုံးလုံးဟာဒါဟာတကယ်တော့ကျမ်းနဲ့အတုံးလုံးမဟုတ်ပါဘူးတော်ဟီဒ်ကိုလက်မခံဘူးအစ္စလာမ်ကိုလက်မခံဘူးဒီကာဖီကိုဘာသာပြန်လို့ရှိရင်ညင်းဆန်သူဆိုတဲ့အတိတ်ပဲရတယ်သို့မဟုတ်အစ္စလာမ်လက်မခံတဲ့သူဆိုတဲ့အတိတ်ပဲရတယ်နန်မွတ်စလင်မွတ်စလင်မဟုတ်တဲ့သူဆိုတဲ့အတိတ်ပဲရတယ်အဲ့ဒီအတုံးလုံးထဲမှာလုံးဝကျမ်းတန်းတာမရှိပါဘူးသို့ပေမဲ့လည်းပဲဖေကာပညာရှင်တွေဟာဒါနဲ့ပတ်သက်ပြီးတော့အတိအလင်းဗာရေးထားလဲဆိုတော့ဒီအတုံးလုံးကြီးယဉ်ကျေးတဲ့အတုံးလုံးဖြစ်ပေမဲ့လည်းပဲအကယ်ကအရှိကလူကမကြိုက်ဘူးဆိုရင်သူ့ကိုအဲ့ဒီအတုံးလုံးသုံးဝင်မရှိဘူးအရှိကလူမကြိုက်ဘူးဆိုရင်သူကိုအဲ့ဒီအတုံးတော်သုံးဝင်မရှိဘူးအလ်အရှ်ဘဝန်နဇိုင်းဆိုတဲ့ကျမ်းထဲမှာအလောက်အတုံးတော်ရေးထားတယ်ဝလောကောလလီဇမီယင်ယာကာဖစ်အကယ်၍တဲ့လူတစ်ယောက်ကအစ္စလာမ်နိုင်ငံမှာနေတဲ့အခွန်ထမ်းတဲ့လူတစ်ယောက်ကိုယာကာဖစ်ဟေးကာဖစ်လို့ခေါ်လိုက်တယ်ယာသမုအင်ရှက်ကာအလိုင်ဟီအကယ်အဲ့ဒီလူကသူ့ကိုယဉ်ကျေးတဲ့အတုံးတော်ပဲဒါပေမဲ့သူကသူ့ကိုအဲ့လိုခေါ်တာမကြိုက်ဘူးဆိုရင်မင်းခေါ်နာရမယ်ယာသမုအင်ရှက်ကာအလိုင်ဟီဒီလူမကြိုက်ဘူးဆိုရင်မင်းဂုဏာရမယ်တဘောကလေးစားတဲ့အစ္စလာမ်သားနာဝင်များခင်ဗျာကျွန်တော်တို့အစ္စလာမ်ကမတူကွဲပြားတဲ့လူတွေနဲ့အတူတူနေတဲ့အခါမှာကျွန်တော်တို့ကိုမူသုံးမူချပေးတယ်နံပါတ်1မူကတော့ကျွန်တော်တို့ဒီလူကိုလူလိုမြင်နံပါတ်2ကျွန်တော်တို့လူကိုလူလိုမြင်မယ်တဘောကလူတိုင်းလူတိုင်းကိုတန်ဖိုးထားမယ်ဘလောက်တန်ဖိုးထားမလဲလို့မင်းကျွန်တော်တို့ရဲ့နဘဝတခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကမိန့်ကြားဟို
let me piage raga, shenen du gole tambo tadru, te doare lule tambo tam, mayetta kupia toae, mayetta kupia toabi, lute muta kupia toabi soe, te re luga, muslim soe leve, tu go chanaru tambo tabu lu atru, te re luga, muslim mahopu soe leve, tu go chanaru tambo tayam, now son tu go kawore ato anonga asa, ake tu machai pu soe, yin chere ato no pilingada, tu go kawwe mashibu, Aradi, Chanaru Islam Ta Naga Chanaru Gu Chap Ma Pidhare, Nyen Nyan Zwa Atu Shen Tway Ni Thang Ye Sure, Mu Tong Gure Ga Namati Mu Be, Matu Re Lure Ne, Matu Kwe Biare Bada Wini Ne, Chanaru Ha Atu Dugwa Le Tway Ni Thang Ne Kama. Taha Zada Pheya Me, Matu Kwe Biare Jengu En Aatiya Phe Pho Saombo Choza Me, Eri Chen Kham Yoma, Aalo Ne Taha Zada Phe Pho, Chanaru Di, Tegewe Sae Dhega Apo Yen Moho Be Ne, Quraniye Ame, Hadisye ame tamanoye chento muya chanoro di alongo lugo lulo mye miroma eri lugo gompe leza naine lu soralong shene lu bongo chobiroma lu te doayen te doare lu atigo gompe leza naiyame sore namate nyon cha jako islam ga chanoro gu nyon cha laipa Now the chap yome te miya doayen le me suru zagari along gomwa chome Now the chap yobi chano asongta အဲ့တော့ကျွန်တော်ထပ်ပြောမယ်ကျွန်တော်တို့မတူကွဲပြားတဲ့လူတွေနဲ့တဟဇာတာဖြစ်အောင်နေဖို့အစ္စလာမ်ကခိုင်းတယ်အစ္စလာမ်ကကျွန်တော်တို့ကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဆလမ်ကိုယ်တိုင်မက္ကာမဒီနာမှာငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ပြတယ်အဲ့ဒီအတွက်မူတုံးမူတွေကနံပါတ်1ဘူကတော့ကျွန်တော်တို့ဒီပဝင်းချိန်မှာရှိတဲ့သူအားလုံးကိုဘာသာတရားကျန်တဲ့အယောင်အစင်းနေအားလုံးကိုဘေးဖယ
တို့ကျွန်တော်တို့ကိုဂုံမပေးရင်လည်းပဲကျွန်တော်တို့ဂုံပေးရမှာဒါကျွန်တော်တို့မွတ်စလင်တယောက်ရဲ့တာဝန်ပါကုရ်အာန်နဲ့ဟာဒီသ်ကပေးအပ်လိုက်တဲ့တာဝန်ပါနမတ်နေ့နမတ်နေ့ကတော့လေးစားတဲ့အစ္စလာမ်သာနာဝင်များခင်ဗျာလူသားဟာကမ္ဘာလောကမှာနေပြီဆိုရင်တော့ကိုယ်နေမဲ့နေရာတစ်ခုကိုရွေးချယ်ကြအဲ့ဒါကကိုယ်တိုင်ရွေးချယ်တာလည်းဖြစ်ကောင်းဖြစ်နိုင်သလိုကိုမိဘကရွေးချယ်ပြီးတော့နေတဲ့နေရာမှာကိုကနေပြီးသားလည်းဖြစ်နိုင်လူရဲ့သဘာဝပဲဘယ်နေရာမှာမွေးလဲဘယ်နေရာမှာနေလဲအဲ့ဒီနေရာကိုတော့အားလုံးသဘောကျကမ္ဘာမှာကြိုက်တဲ့ကောင်းတဲ့ကြိုက်တဲ့နိုင်ငံကိုသွားတနေ့ကမိတ်ဆွေတွေနဲ့တကားပြောနေရင်လည်းပြောတယ်ဘယ်နိုင်ငံမှာတော့ Eid နေ့ကတိတ်ပျော်ဖို့ကောင်းတယ်ဘယ်နိုင်ငံမှာတော့ Eid ကဘယ်ပုံစံဖြစ်တယ်ပြောရင်ပြောရင်ပြောရင်နဲ့နောက်ဆုံးတော့စကားတစ်ခွန်းနဲ့အဆုံးသတ်တယ်ဘယ်နေရာဘာပဲဖြစ်ဖြစ်ငါတို့အတွက်ငါတို့နိုင်ငံရဲ့ Eid ကငါတို့အတွက်အကောင်းဆုံးပါပဲတစ်ချိန်တိုင်တော့ကြိုက်တဲ့တစ်နှစ်လုံးကြိုက်တဲ့နေရာကိုသွားကြိုက်တဲ့နေရာကိုခရီးထွက်ဒါပေမဲ့ Eid ဆိုရင်တော့ကိုယ်နိုင်ငံကိုယ်နေရာပဲပြန်လာခြင်းနဲ့ဆိုတဲ့တန်ရောစဉ်ဒါလူတိုင်းမှာရှိတယ်ဒါဟာအစ္စလာမ်နဲ့ဆန့်ကျင်ဘက်တန်ရောစဉ်မဟုတ်ဘူးတမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်မက္ကာကိုတိတ်တန်ရောစဉ်ကြီးတယ်မက္ကာကနေထွက်ခန်းဒီမှာတမန်တော်ပြောတယ်မာအတိယဘကမင်ဘလဒင်မေဟာမာအတိယဘကမင်ဘလဒ်မေဟာအလွန်တရာမကောင်းမွန်တဲ့မြို့ဝမာအဟဘူကာအီလိုက်မေဟာငါထာမအလွန်တရာမချစ်စရာကောင်းတဲ့မြို့ဝလောလာအန်နကောမီအခရဂျူနီမင်ကမာစကန်တူဂိုင်ရကအကဲဒီမြို့ကလူတွေငါ့ကိုမောင်းမထုတ်ဘူးဆိုငါတခြားမြို့မှာနေဖို့မရှိဘူးတမန်တော်မကောက်ချစ်ဒါပေမဲ့အစ္စလာမ်ရဲ့အမိန့်အရတမန်တော်မဒီနာကိုဟိဂျရတ်လုပ်ပြီးဟိဂျရတ်လုပ်ပြီးဆိုရင်တော့ဟိဂျရတ်လုပ်လိုက်ပြီးဆိုရင်မိခင်နေရာမှာပြန်လာနေထိုင်ခွင့်မရှိဘူးလိုအပ်လို့လာရင်လည်းပဲလိုအပ်တဲ့လောက်နေမယ်ပြီးရင်ပြန်ရအဲ့တော့တမန်တော်မဒီနာကိုရောက်တဲ့အချိန်မှာတမန်တော်ဒူအာတောင်းတယ်အလ္လာဟူမဟဘစ်အီလိုင်းနယ်မဒီနာကဟုဘ်ဘီနာမက္ကာအော်အရှဒ်ဒယာအလ္လာနလုနာရဲမှာမဒီနာရဲ့ချစ်စိတ်ကိုထည့်ပေးပါမက္ကာကိုဘယ်လောက်ချစ်လဲအဲ့ဒါထက်ပိုတဲ့ချစ်စိတ်မဒီနာနဲ့ပတ်သက်ပြီးထည့်ပေးပါ။ဘာကြောင့်လဲမဒီနာမှာခေါင်းချရမှာတမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်တကယ်လဲမဒီနာကိုချစ်တယ်။ခရီးသွားလို့မဒီနာရဲ့တောင်တန်းတွေကိုမြင်ပြီးဆိုရင်တမန်တော်တက်ကြွလာတယ်။တမန်တော်ရဲ့ခြေလှမ်းတွေတမန်တော်တွက်လာခဲ့တယ်။အဲ့တော့လူတိုင်းလူတိုင်းဟာကိုယ့်ရဲ့မွေးရထာနေကိုယ့်ရဲ့နေရထာနေကိုချစ်တယ်။အဲ့တော့ကိုယ့်ရဲ့မွေးရထာနေကိုယ့်ရဲ့နေရထာနေကိုချစ်ပြီးဆိုရင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေရဲ့အချစ်လည်းပဲအလိုလိုကျွန်တော်တို့နှလုံးသားထဲမှာဂိမ်းအောင်ခြင်းဟာဒါဟာတဘာဝပါတကယ်လဲတဘာဝကြတဲ့အရာပါအဲ့ဒီအတွက်ကြောင့်အစ္စလာမ်ကဘာပြောလဲဆိုတော့တစ်ဖက်မှာကျွန်တော်တို့ကိုအီမန်ကိုအခြေခံတဲ့ဥခုဝတ်အီမန်ဤအီမန်ကိုအခြေခံတဲ့နောင်တော်ဖွဲ့မှုအစ္စလာမ်ကလုပ်ပေးတယ်လို့တစ်ဖက်မှာအစ္စလာမ်ကကျွန်တော်တို့ကိုမွေးရထာနေနေရထာနေကိုအခြေခံတဲ့နောင်တော်ဖွဲ့မှုအစ္စလာမ်ကလုပ်ပေးတယ်အစ္စလာမ်ကကျွန်တော်တို့ကိုပြောတယ်နံပါတ်၁တဲ့
Meno matu kwebiare pawin chema nebi soye. Namate eri lure alongo meno lulo mye nayame. Lulo ikaram lo nayame. Kompe nayame. Naman nikaro mye wap. Naman nika bapyole sro. Turogo nyiyin ako mawyin namalu dabotha nayame. Dajang chanaro akhanari mapyore. Leza apado bada bongzo ma. Nyiyin ako mawyin namamya khamya suraga. Daga di ato no ha. Logo ato no maho ba. Di ato no ha. ဖားပြပြီးတော့ပြောတဲ့အတုံးတော့မဟုတ်ပါဘူးမဟုတ်လို့ဒီအတုံးတော့ဖားပြီးတော့မှပြောတဲ့အတုံးတော့မဟုတ်ပါဘူးဒီအတုံးတော့ဟာအပေါ်ရန်တခါရေလောင်းတာတဲ့အတုံးတော့မဟုတ်ပါဘူးဒီအတုံးတော့ဟာတကယ်ပဲကျွန်တော်တို့ကိုအစ္စလာမ်ကသင်ပေးတဲ့အတုံးတော့မယ်ကျွန်တော်တို့ဒီမွေးရထာနေသူသွားပြီဆိုရင်အဲ့ဒီမွေးရထာနေကိုအခြေခံပြီးတော့အစ္စလာမ်ဟာကျွန်တော်တို့ကိုညီနောင်ဖွဲ့ပေးတယ်နေရထာနေကို လူဖြစ်တယ်ဆိုရင်လည်းပဲလူအချင်းချင်းအစ္စလာမ်ကညီနောင်ဖွဲ့ပေးတယ်လို့နေရထာနေကိုအခြေခံပြီးတော့လေအစ္စလာမ်ကညီနောင်ဖွဲ့ပေးတယ်အဲ့ဒီအတွက်ကြောင့်အစ္စလာမ်ကပြောတယ်မင်းပဲပဝင်းချင်းမှာပမာပြေကျွန်တော်မြန်မာနိုင်ငံမှာနေနေပြီမြန်မာနိုင်ငံအကြောင်းပဲပြောနေတာပဲအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ဂျန်တဲ့ဘာသာဝင်တွေကျွန်တော်ဘယ်လိုသဘောထားမလဲနံပါတ်1သူတို့ကိုလူဆိုတဲ့အမြင်န
ထားနဲ့အစ္စလာမ်ကခွင့်ပြုတဲ့အတိုင်းအတာနဲ့ကျွန်တော်သူ့ကိုဂုဏ်ပေးလေးစားမှုပြုဒါနံပါတ်1မူနံပါတ်2မူအစ္စလာမ်ကပြောတယ်နောက်တဆင့်တက်မယ်တဲ့မင်းပဝင်းကျင်မှာရှိတဲ့လူတွေကိုမင်းဒီညီရင်အကိုမောင်ရင်နှမလူသဘောထားရမယ်တို့ဒီမင်းတို့ရဲ့ညီအကိုတွေပဲညီတော်သားချင်းတွေပဲအဇတ်မော်ရနာခါလစ်ဆိုင်ဖူလာရာဟ်မာနီဒါမတ်ဘရကာတူမူလ်အာလီယာတကယ်ကြီးကျယ်တဲ့ပညာရှင်မှာသူကဒီစကားပြောရင်းနဲ့သူကဘာလုပ်လဲဆိုတော့အထောက်ထားပြကျွန်တော်ဒီအတိုင်းပြောတာမဟုတ်ဘူးကျမ်းမြတ်ကုရ်အန်ကိုလေ့လာကြည့်တယ်နဗီတမန်တော်မြတ်များ၏အကြောင်းမှာအလ္လာဟ်ရှင်မြတ်မိတ်နဲ့ကတ်ဇဘတ်ကောမူနူဟိနယ်မူရ်ဆလင်နူအလိုင်းစလမ်ရဲ့အုပ်စုဝင်တွေဟာနူအလိုင်းစလမ်ကိုသူတို့ညင်းဆန်ကြတယ် إذ قال لهم أخوهم نوح ألا تتقون တကယ်တော့သူတို့ရဲ့အကိုကြီးဖြစ်တဲ့နောင်တော်ဖြစ်တဲ့နူအလိုင်းစလမ်ကသူတို့ကိုဆုံးမစကားပြောတယ်မင်းတို့အလ္လာဟ်ကိုမကြောက်ဘူးလားအဲ့တော့ဒီမှာကြီးတဲ့အဇတ်မောနာခါလစ်ဆိုင်ဖူလာရာဟ်မာနီရာဟ်ဒါမတ်ဘရကာတူမူလ်အာလီယာမိတ်နေနူအလိုင်းစလမ်ရဲ့ဒီအုပ်စုတွေဟာနူအလိုင်းစလမ်ပေါ်မှာအီမန်မယူဘူးဘာသာမတူဘူးအားလုံးအမျိုးမဟုတ်ဘူးဒီမှာနေရတူနေတာအမျိုးလဲရှိတယ်တစိမ့်လဲရှိတယ်နေရတူနေတာဒါပေမဲ့အလ္လာဟ်ရှင်မြတ်ကကျမ်းမြတ်ကုရ်အန်ထဲမှာတုံးနေ إذ قال لهم أخوهم نوح သူတို့ရဲ့နောင်တော်ကြီးနူကသူတို့ကိုဆုံးမတယ်အလာတတကူမင်းတို့မကြောက်ဘူးလားအလာကိုအဲ့တော့ဒီကနေတီးရတာကဘာသာမတူရင်လည်းပဲနေရတူတယ်အဲ့တော့ဥခုဝတိဝတနီနေရကိုအခြေခံတဲ့တော်ဆမှုရှိရမယ်ညီကိုလိုသဘောထားအဲ့တိုင်းမဲ့ဟဇရတ်ဟူဒ်အလိုင်းဆလမ်နဲ့ပတ်သက်ပြီးတော့မိတ်နေကဇဘတ်အာဒူနီလ်မူရ်ဆလီကောမေအတ်အတ်ညိုးနေဝင်နေကဟူဒ်အလိုင်းဆလမ်နဗီတမန်တော်မြတ်များတွေကိုညင်းနေ إذ قال لهم أخوهم هود ألا تتقون သူတို့ရဲ့နောင်တော်ကြီးဟူဒ်အလိုင်းဆလမ်ဟာသူတို့ကိုဆုံးမစကားပြောတယ်မင်းတို့အလ္လာဟ်ကိုမကြောက်ဘူးလားဒီမှာလည်းပဲဘာသာမတူပေမဲ့ညီကိုဆိုတဲ့အတုံးတုံးတုံးကဇဘသမုဒ်လ်မူရ်ဆလီအဲ့တော့သမုဒ်မျိုးနွယ်ဝင်တွေကလည်းပဲနဗီတမန်တော်မြတ်များတွေကိုညင်းတယ် إذ قال لهم أخوهم صالح ألا تتقون သူတို့ရဲ့အကိုကြီးဆွာလီအလိုင်းဆလမ်ဟာသူတို့ကိုဆုံးမစကားပြောတယ်မင်းတို့အလ္လာဟ်ကိုမကြောက်ဘူးလားတဘောကမတူပေမဲ့လည်းပဲညီကိုပဲကဇဘတ်ကောမူလူတ်နီလ်မူရ်ဆလီန် إذ قال لهم أخوهم لوط ألا تتقون အော်လူတ်အလိုင်းစလာမ်ရဲ့အုပ်စုဝင်တွေကလည်းလူတ်အလိုင်းစလာမ်ကိုညင်းတယ်အော်လူတ်အလိုင်းစလာမ်နဲ့ပတ်သက်ပြီးအလာမိတ်နေ إذ قال لهم أخوهم لوط ألا تتقون သူရဲ့နောင်တော်ကြီးလူတ်အလိုင်းစလာမ်ကလည်းသူတို့ကိုဆုံးမစကားပြောတယ်မင်းတို့အလာကိုမကြောက်ဘူးလားအဲ့ဒီမှာစကားလေးတစ်ခုမတ်သားကြီးကကောင်းတဲ့စကားတစ်ခုပြောပြီးဒီနေ့အစီအစဉ်အဆုံးသတ်ပြီးဟဇရတ်ဆူအိုင်အလိုင်းဟစ်ဆလာမ်ဆူအိုင်အလိုင်းစလမ်ကနေရာကမဒီယန်မှာနေတာဆူအိုင်အလိုင်းစလမ်နေရာကမဒီယန်မှာနေတာကျွန်တော်တို့ကုရ်အန်ထဲမှာဆူရာအီကဆတ်မှာလာတယ်အဇတ်မူဆာအလိုင်းစလမ်မဒီယန်ကိုရောက်သွားတယ်ဆူအိုင်အလိုင်းစလမ်ရဲ့တမီးတွေနဲ့နေကာဖြစ်တယ်အဲ့တော့ဆူအိုင်အလိုင်းစလမ်ကိုအလ္လာဟ်ကနေရာနှစ်ခုကိုနဗီဖြစ်စေလွတ်တာတစ်ခုကတော့မဒီယန်တစ်ခုကအိုက်ကာမဒီယန်ကဆူအိုင်အလိုင်းစလမ်ရဲ့မွေးရထားနေအိုက်ကာကတော့ဆူအိုင်အလိုင်းစလမ်ရဲ့မွေးရထားနေမဟုတ်အော်ကုရ်အန်ထဲမှာဒီမဒီယန်နဲ့ပတ်သက်ပြီးတော့အလ္လာဟ်ကဘယ်လိုတုံးလဲဆိုတော့ဝအီလာမဒီယနာအခါဟုမ်ဆူအိုက်ဘာမဒီယန်သားတွေအတွက်ငါကားတဲ့သူရဲ့နောင်တော်ကြီးဆူအိုက်ကိုဆေလွတ်လိုက်တယ်
वाईला मदियना अखाहम शुआइबा मदियन न्यू धारी इटवे तुरिए नाउ नोजी शुआइब को गासेलो लाइटे तभी मैं आई कागा शुआइब अलैहि सल्लम ये नियत हानी महुटे अटवे जाऊं ने आई काने पते भी बाप वाले कज़बा अस्हाबुल आई कतिल मुरसलीन इद कॉल लहुम शुआइबुन अला तत्तकून आई काने धारेगा नबी ने गो ने शुआइब का तुरो गो प्योरे इज कॉल लहुम अखूहुम शुआइबुन तुरिए नाउ नोजी सुरे अतौनो मतो बाजोले नेयठाने मटूरे अटवाजाओ उखुवते वतनी नेयठाने को अच्छे खाने नीनाउ टोफ़े मु नाउ डो टोसमु मशीन और दिया आलों को ची बिरोमा अन्य चाउने ने इन्हां से निगा भातों तब जाले सरो इस्लाम का प्योरा का चनरो दी मटू कोई ब्यारे पावेंचे मां नेवी सोए मुटोंगु को सोकाई मिरो नियामे नमते मु